ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်28ရက်2လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတမာဒိဋ္ဌိ5မျိုးတရားတော်မေဃပြမစရိယချင်းကျင့်လိုက်တဲ့တွေ့တဲ့လူလိမ္မာမှာတော့နောက်ပရိသေနေခြင်း၊ဥချင်းနာခြင်း၊သေခြင်းမရှိတော့ဘူးမှန်ပါပါမေဃပြမစရိယချင်းမကျင့်တဲ့လူမိုင်များမှာတော့တဲ့နောက်ပရိသေရေအုံမှုနာမှုသေမှုတွေအလုံးစုံကုန်လာတာပဲမှန်ပါဗျာဒါပြန်ဒီမှန်နဲ့လူမိုက်တေကားရဲ့ဆင်ဖြင့်မေဃဗြဟ္မစရိယကျင့်ကျင့်ခြင်းကြောင့်နောက်ဒုက္ခပြတ်တာလူလိမ္မာနောက်ဒုက္ခဆက်တာလူမိုက်ကောင်းပြီလေလူမိုက်နဲ့လူလိမ္မာမေဃဗြဟ္မစရိယကျင့်ဆိုပေမဲ့လေတရားကိုကောက်လိုက်တော့မေဃဗြဟ္မစရိယကျင့်ဆိုတာသမာဓိဋ္ဌိအလုံးမှန်ပါဗျာသမာဓိဋ္ဌိဘယ်နှမျိုးရှိတုံးလို့ဆိုတာမှမသိလို့ရှိရင်လေဥပါတော့နေရာမကြသေးဘူးပေါ့ဗျာမှန်ပါပါဘုရားအဲ့ဒါသမာဓိဋ္ဌိကိုဝေဖန်တော့ကမ္မတက္ကဋသမာဓိဋ္ဌိလို့တင့်တယ်ဗျဘုရားသမာဓိဋ္ဌိပဲမှန်ပါပါဇာနသမာဓိဋ္ဌိနှစ်နံပါတ်ပဲတဲ့ဝိပဿနာသမာဓိဋ္ဌိသုံးနံပါတ်မဂ္ဂသမာဓိဋ္ဌိဖလသမာဓိဋ္ဌိမှန်ပါပါသမာဓိဋ္ဌိဘယ်မျိုးရှိပါ့မလဲ။ငါမျိုးရှိတော့ဒကာဓမ္မတွေကဩသာသနာဖရောသာသနာတွင်ရောနှခုစလုံးရှိတဲ့သမာဓိဋ္ဌိကကမ္မတက္ကရသမာဓိဋ္ဌိလူတံပေကံပိတကာလသုတိဘောဂတံပတ္တိဘောဂတံပတ္တိရတာကကမ္မတက္ကရသမာဓိဋ္ဌိသာသနာတွင်လည်းရှိတာပဲသာနာဖလည်းရှိတာပဲ။တင်းနံပါတ်ကတော့ပြီးသွားရနော်ဇာနသမာဓိဋ္ဌိဆိုတာကသမထလမ်းကနေပြိတ္တကလယုပအယုပမြမပြေကိုရောက်စေတတ်တဲ့သမာဓိဋ္ဌိဝါညာပေါ့ဗျာဒါကလည်းသာသနာ့ဘာလည်းရှိသာသနာ့တွင်လည်းရှိဖြစ်ပြိတ္တကလနေတော့လမ်းကသူ့ကြည့်လိုက်ပြန်တယ်လေယုပဘုံအယုပဘုံရောက်ပါတယ်ဆိုတော့ဒုက္ခသစ္စာပြန်ရခြင်းကြောင့်သူ့လည်းသိပေဖို့တန်ကြီးတန်တယ်လို့ဘုန်းကြီးတို့ဃာရမတွေကအယူကြီးမယူလိုက်ပါနဲ့မှန်ပါပါအဲ့တော့နောက်ပြမယ်သုံးနံပါတ်ဥပဒနာသမာဓိဋ္ဌိမေတ္တမာဓိဋ္ဌိဖို့သမာဓိဋ္ဌိဆိုတဲ့သမာဓိဋ္ဌိသုံးမျိုးသာလျှင်သာသနာ့တွင်မှသာပေါ်နိုင်တယ်ဆိုတာမှတ်ထားပါမှန်ပါပါအဲ့ဒီသာသနာ့တွင်မှပေါ်နိုင်တဲ့သမာဓိဋ္ဌိကဖြင့်ပရမသမာဓိဋ္ဌိကတက္ကာဓိဋ္ဌိပြောအောင်လုပ်နိုင်တယ်ဥပဒနာသမားဋ္ဌိကမှန်ပါဗျာဥပဒနာသမားဋ္ဌိကဘာကိုပြောအောင်ပြအောင်လုပ်နိုင်ပါလိမ့်တက္ကရာဋ္ဌိကပြောအောင်ပြအောင်လုပ်နိုင်ပါတက္ကရာဋ္ဌိပြောအောင်ပြအောင်လုပ်နိုင်တဲ့အတွက်ဘုန်းကြီးတို့ဓမ္မတွေဒီလောက်သာလုပ်မယ်ဆိုရင်ဘုန်းကြီးကရောဖခင်ကရောအပေတော့မကြဘူးဟေးမင်းတို့ထက်တန်တရာကနေနိဗ္ဗာန်သာသွားမယ်ဆိုတာရဲဝံသာတောင်းခံတယ်မှန်ပါဗျာအဲ့တော့ဒီထဲမှာသူကတော့သူအကျိုးမင်းပြောကြမ်းပါဆိုတော့ယခုဘုရားနိဗ္ဗာန်ရသည်ဘုရားတော်သောတာပန်သရဂနာဂယံတာဖြစ်သည်တံဥပဒနာသမားဋ္ဌိကကျုပ်ပင်နိုင်တယ်ဆိုတာဒကာဓမ္မတွေပြောပြီးပြီ။မှန်ပါဗျာ။ကောင်းပြီဗျာ။ဥပဒနာသမားဋ္ဌိကသူအလုံးလုံးတဲ့အခါမှာဘယ်ဘောမှာအလုံးလုံးတယ်ဆိုတာလည်းမင်းကပြောတယ်နော်။မှန်ပါဗျာ။အဲ့ဒါအဲ့ဒီကပဲစပြောပြီးတော့မှအဲတတိယသမာဓိဋ္ဌိပြီးတော့မှသရုပ်ထသမာဓိဋ္ဌိယနေ့တည့်ရအောင်ဥပအောင်နော်မှန်ပါဘူးခိုင်းတရားဓမ္မတွေတင်းတဲ့နှစ်ကိုဖြင့်ဖြုတ်ထားပါပြီတဲ့သာနာပါလည်းဖြစ်နေလို့ဘာမှလည်းဒုက္ခဘုက္ကိုကျွတ်စေနိုင်တဲ့သဘောမျိုးအင်္ဂုတ္တတရားဆရာကမပြောသည်ဖြစ်လေသောကြောင့်လည်းတကြောင်အရေးကြီးတဲ့သုံးနံပါတ်ပဲကျွတ်တော့အလုခွင်ဝင်ပြီးကြလားဥပဒေတို့အရေးကြီးမှတ်ချက်စုမှန်ပါဘူးအဲ့တော့သံယုတ်တက္ကရာဆရာကဝိပဿနာသမာဓိဋ္ဌိရကွာတဲ့ဝိပဿနာသမာဓိဋ္ဌိတေဘုမကသင်္ခါရေအနိစ္စာရိတုဝိတောရိတေတုဟောဝိပဿနာသမာဓိဋ္ဌိကတော့ဟေးတဲ့ပရိစ္ဆေသမုပ္ပါပေါ်လာတဲ့ဓမ္မတွေအနိစ္စဒုက္ခအနတ္တအစရှိနေသူသည်မြင်တဲ့တွေ့နာငါလို့ထင်မှတ်နေတဲ့တက္ကရာဓိဋ္ဌိသေးသေးချာချာဆင်အောင်လုပ်နိုင်တဲ့ဥပဒနာသမာဓိဋ္ဌိပဲဟေ။မှန်ပါဗျာ။တိုင်းဥဒေရာဆရာကနော်။မှန်ပါဗျာ
ခန္ဓာရီတုခန္ဓာဆိုင်တဲ့ဝိတော်ရီတေတုတက္ကရီတီကိုသုတ်တင်ပြီး၍သုတ်တင်ပြီးရှိတော့သူကဖြင့်ဩနိစ္စဒုက္ခအနတ္တလို့တခုသောတရားပေါ်လာလို့ပရိစ္ဆေသမုပ္ပါဒ်စပေါ်လာတာ၏ရှုနိုင်ရှုနိုင်အလယ်မှာပေါ်လာတာရှုနိုင်ရှုနိုင်အာဆုံးကပဲရှုနိုင်ရှုနိုင်ရှုကျင်တာရှုပါတဲ့ဓမ္မတို့အနိစ္စဖြစ်ပျက်ကိုမြင်ကြလို့ရှိရင်ဖြင့်ဘယ်လင်းနဲ့မဆိုမနေ့ကပြောတဲ့အတိုင်းတက္ကရာဒိဋ္ဌိသတ္တရာဒိဋ္ဌိဥစ္ဆေရာဒိဋ္ဌိရှင်းပါတယ်လင်းပါတယ်ကြွားပါတယ်ဒီညာကနော်မှန်ပါဗျာဒါပြန်ဥပဒနာသမားဒိဋ္ဌိဒိဋ္ဌိ၃မျိုးကိုစင်ကြယ်စေနိုင်တယ်လို့မှတ်လိုက်တာမှန်ပါဗျာဝိပဒနာသမားဒိဋ္ဌိဒီဘာကိုစင်ကြယ်စေနိုင်တော့ဒိဋ္ဌိ၃မျိုးစင်ကြယ်နိုင်ပါဗျာဟေးတက္ကရာဒိဋ္ဌိသတ္တရာဒိဋ္ဌိဥစ္ဆေရာဒိဋ္ဌိဒီဒိဋ္ဌိသုံးမျိုးကိုစင်ကြယ်စေနိုင်သောကြောင့်ဥပမေခမောင်တို့ဩသူအရေးကြီးဆုံးပါလားဆိုတာပေါ်လာမှန်ပါဘုရားမက္ကမက္ကမဒိဋ္ဌိဆိုတဲ့သရုပ်ထာချက်ကတော့ကိုရတဲ့တို့အလွယ်လေးသူများရှင်းမိတဲ့ဥစ္စာသူကဝန်းထိုင်တာဗျာသူကတော့အရေးကြီးတာမဟုတ်ဘူးမှန်ပါဘုရားဟောဥပဒနာသမားရိကရှင်းလင်းပြီးတက္ကရိတိရှင်းလင်းပြီးတော့သူကနေပြီးဒီကာလအင်းထက်ထက်မင်းမင်းညာဝန်းလာပြီးနိဗ္ဗာန်မြင်ပြီးဝန်းလာတဲ့တရားပါမှန်ပါဘူးဒါကြောင့်တရားဓမ္မတို့သုံးနံပါတ်ဟာအရေးကြီးဆုံးအချက်လို့သေသေးချာချာမှတ်ပါမှန်ပါဘူးဘယ်ဟာအရေးကြီးဆုံးအချက်သုံးနံပါတ်အရေးကြီးဆုံးပါဘုရားဟောသုံးနံပါတ်ဟာဗာရိတိပါလေဝိပဿနာရှုတဲ့အလုံးဝိပဿနာရှုတဲ့အလုံးမှန်ပါဘူးဝိပဿနာရှုတဲ့အလုပ်ဆိုတာဒကာရမတို့တခြားမှတ်မနေနဲ့တဲ့ခင်ဗျားတို့သဏ္ဍာန်မှာပေါ်လာတဲ့ဝေဒနာဖြစ်စေစိတ်ဖြစ်စေပေါ်ကျင်တာပေါ်လာပါစေစာကျင်တဲ့စိတ်ကလေးပေါ်ခြင်းလဲပေါ်ပါစေအိတ်ကျင်တဲ့စိတ်ကလေးပေါ်ခြင်းပေါ်ပါစေငိုက်ကျင်တဲ့စိတ်ကလေးပေါ်ခြင်းပေါ်ပါစေပြန်လွန်တဲ့စိတ်ပေါ်ခြင်းပေါ်ပါစေပေါ်ရာခုနောက်ကနေပြီးဒီကာလဒီဓမ္မလေးဟာဖြစ်ပြီးဖြစ်တဲ့အိဋ္ဌဘာလားလို့ရှုပြောင်းတာရှုဒါဥပဒနာဖြစ်တာပဲဆိုတာသေချာမှတ်ပါမှန်ပါဘူးဘယ်စိတ်လာလာဖြစ်ပြမြန်ဖြစ်ပြီးပြတ်တာကိုသာလင်ဒကာဓမ္မရညာဥတည်ပေးမယ်ဆိုလို့ရှိရင်ဒါဥပဒနာသမားရိရှိဧကံဖြစ်တယ်လို့မှတ်ပါမှန်ပါဘူးရှင်းပြီနော်ရှင်းပါဘူးဘယ်စိတ်ကယ်လို့ဆိုစရာမလိုပါဘူးလိုပါပါဘယ်စိတ်ကယ်လို့ဆိုစရာမလိုပါဘူးဒကာဓမ္မတို့ပေါ်ရာကိုသာလင်ဖန်းရှုပါမှန်ပါဘူးပေါ်ရာပြိစ္ဆာသမုပ္ပါဖဲမှန်ပါဘူးပြိစ္ဆာသမုပ္ပါဆိုတာခန္ဓာပဲခန္ဓာဆိုရလိကလို့ဆိုရင်ဖြင့်ဖြစ်ပြီးပြတ်မလို့ပေါ်လာတဲ့တရားမှတပါတခြားသောတရားမဟုတ်ပါဘူးမှန်ပါဘူးဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့သာနာမပေါ်ဝင်နေလဲသိကြမှာပဲမှန်ပါဘူးစိတ်တွေမပေါ်ဝင်နေသိပါဘူးအတိုင်းပေါ်လာတဲ့စိတ်ကိုနောက်ကနေဥပဒနာသမားရိရှိနဲ့ရှုပေးပါမှန်ပါဘူးရှုလိုက်သေးတဲ့ပြိုင်နဲ့ထဲဒကာဓမ္မတို့ခင်ဗျားတို့ကတော့အနိစ္စမြင်တယ်လို့ဆိုကြလိမ့်မင်းမြင်ပါဘူးတဲ့ဆရာဘုန်းကြီးရတဲ့တရားဓမ္မတွေပြောတယ်တဲ့ဟောသူတို့ဖြစ်ပြီးပြတ်တာမြင်ရတာအနိစ္စမြင်တာပဲမှန်ပါတယ်အနိစ္စမြင်တာဒီတရားဓမ္မတို့အပယ်လေးပါးသွားစေတတ်တဲ့ဒိဋ္ဌိသေးတာလို့ပြောလိုက်လို့ရှိရင်လည်းပြီးတာမှန်ပါဗျာတပည့်ကြားရပါဗျာဖြစ်ပြီးပြတ်တာမြင်လိုက်တာအနိစ္စမြင်တယ်ဆိုတော့မှန်တာပဲမှန်ပါရှင်းပြီနော်အနိစ္စမြင်တယ်ဆိုတော့မှန်တာပဲအင်းဖြစ်တာလေးရလဲပြက်သွားတာမြင်လိုက်တော့ဒကာဓမ္မတို့ငါလည်းမဟုတ်ငါဥစ္စာလည်းမဟုတ်လို့ပျက်စီးတာပဲဓမ္မလေးသဘောတိုင်ဖြစ်လာတာဓမ္မလေးပြက်သွားတာဆိုဖြင့်ငါငါဥစ္စာဆိုတဲ့တက္ကရာကြီးကလာသေးရလားမလာပါဘူးအဲ့ဒါမလာတာထောက်လိုက်တော့ဩဖြစ်ပြက်မြင်လာသည်ဒိဋ္ဌိစင်အောင်ဒိဋ္ဌိသတ်နေတာပါလားလို့ထူးထူးလဲလဲပဲမှတ်လိုက်ပါမလာပါဘူးဖြစ်ပြက်မြင်တာပါပါလိမ့်ဒိဋ္ဌိသတ်ဖြစ်ပြမြင်တာဒီဒိဋ္ဌိသတ်နေတာဟာဧကံရှင်စစ်တကယ်ဖြစ်ပါတယ်လို့ဆိုတာသံယုတ္တရာဆရာကဥပဒနမသမာဓိတေမဝသင်္ခါရေအနိစ္စာရိဝတေနခန္ဓာရီတုဝိသောရိတေတုခန္ဓာရီတုအနိစ္စာခန္ဓာဆိုင်သောဝိသောရိတေတုငါငါချင်းရဲ့တက္ကရီတရားရုပ်ကိုပယ်နှုတ်ပြီးငါကတက္ကရီပယ်နှုတ်နေတာတဲ့မှန်ပါဗျာဖြစ်ပြရှုတာဘာလို့ကြားတာလဲတက္ကရီပယ်နှုတ်နေတာပါဗျာအဲဖြစ်ဖြစ်ရှုတာဘာလို့တာလဲတက္ကရာဓိဋ္ဌိအဲတက္ကရာမလေးရှင်းလို့ကတော့အနိစ္စမြင်အောင်ရှုတာလို့ပြောကြနော်မှန်ပါတယ်တဲ့အနိစ္စမြင်အောင်ရှုတယ်ဆိုတာလည်းမမှားပါဘူးတို့တော့အကျိုးပါပြီးတဲ့တုံးလို့မဲလိုက်တော့မှ
အပယ်သွားစေတဲ့တက္ကာရိရှိပြုတ်ပါတယ်ဖရာလို့ခင်ဗျားတို့ရှောက်ရမယ်မှန်ပါပါဘုရားဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေသည်ဖြစ်ပြက်မြင်ပြီးသေသွားစမ်းပါလို့ပြောလိုက်တယ်မှန်ပါပါဖြစ်ပြက်အဆုံးမရောက်ခြင်းနေမနေပါစီခန္ဓာကိုယ်မှာဥပ္ပစေတကဥပကရကကံတွေကဝင်လာပြီးဖြတ်လိုက်လို့ဥပအောင်နော်အပယ်တော့စိတ်ချရတယ်မှန်ပါပါဘာဖြစ်လို့ပဲစိတ်ချရရတဲ့တော့မဲလို့ရှိရင်ဖြင့်တက္ကရာဒိဋ္ဌိကပြုတ်မှန်ပါပါတက္ကရာဒိဋ္ဌိကပြုတ်နေတယ်ဖြစ်တာမြင်ဖြင့်တက္ကရာဒိဋ္ဌိဖြစ်တာမြင်ဖြင့်ဥစ္ဆေရာဒိဋ္ဌိပြုတ်တယ်လို့မင်းကပြောခဲ့မှန်ပါပါပြတ်တာမြင်ဖြင့်တက္ကရာဒိဋ္ဌိနဲ့ဥစ္ဆေရာဒိဋ္ဌိပြုတ်တယ်လို့ဆိုရလဲမပြောခဲ့ဘူးလားပြောပါပါအဲ့ဒါကြောင့်တရားဓမ္မတို့မူလယင်းဒိဋ္ဌိတွေကမပြုတ်လားပြုတ်ပါဗျာအဲ့ဒါကြောင့်တန်ရုပ်တေကရာဆရာကဆိုတာခန္ဓာအစရှိသည်တို့ကိုတဲ့ဝီတော်ရိတေတုတက္ကာရဒိဋ္ဌိကိုသုတ်ပင်ပြီးသည်ရှိတော်သူကဝိပဿနာသမားလေးကတက္ကာရဒိဋ္ဌိသုတ်ပင်တာဟုတ်ပါဘူးဥက္ကမဘာတယ်တော့တက္ကာရဒိဋ္ဌိသုတ်ပင်တာပါဗျာဩတက္ကာရဒိဋ္ဌိသုတ်ပင်ရှင်းလင်းတဲ့တရားလို့ဆိုသဖြင့်အာလုံတရားနာလာကြတယ်ဒကာဓမ္မတွေကဩအပင်လေးပါဒကာပိတ်တာဒီကစတာကဥပဒနာရှိတာကဖြစ်ပြမြင်တာကစတာကိုလို့ဆိုတာသေးသေးချာချာမှတ်ပါမှန်ပါပါရှင်းပြီနော်ရှင်းပါပြီအပယ်လေးပါးကဗိဒ္ဓါဒီဘယ်ကစပါလဲဖြစ်ပြမြင်တာအစဖြစ်ပြမြင်တော့ဘာကျေးဇူးခံစားရသရောလို့အမေးထုတ်ရင်မနဲ့ဖြေကြပါဘုရားတက္ကရာရိတိဒါပြန်တက္ကရာရိတိပြုတ်သွားတယ်ဆိုသဖြင့်ဘုရားကလည်းရင်ဝလန်စုကောင်းမိလောင်လာတဲ့တက္ကရာအရင်ဖြုတ်ရမယ်ဆိုတော့အရေးကြီးအရေးကြီးအပယ်သွားရတဲ့တရားဖြစ်နေလို့ခမုံဖြုတ်တာမဟုတ်လားမှန်ပါပါအဲ့တော့သူဖြုတ်နေတဲ့အလုပ်ကိုသူတို့ကသေသေးချာချာဖြုတ်ပြီးသားဖြစ်နေတော့အင်းမညာမရဥပဒနာမဲ့နဲ့ပဲသေသွားစမ်းပါလောကုတ္တရာမဲ့မရောက်ချင်နေပါအပယ်လေးပါတော့မရောက်ပါဘူးမှန်ပါပါဒုတိယဘဝလည်းသေသေးချာချာသောတပတိမဲ့ရမယ်ဆိုတာကိုလည်းအင်္ဂုတ္တုကတာဝန်ခံသောကြောင့်အင်းဥဒ္ဓောဆရာဘုရားတည့်ရဲ့ဟောတာဖြစ်လေသောကြောင့်ဥပအောင်သိချရတယ်မှန်ပါပါဒါပြန်ဥပဒနာသမာဓိရှိကိုသာမဖြစ်ဖြစ်အောင်လုပ်မှန်ပါပါရှင်းပြီနော်ရှင်းပါပါဘာလို့ကြားမလဲဥပဒနာသမာဓိမဖြစ်ဖြစ်အောင်လုပ်ရမယ်ဆိုတဲ့ဥစ္စာသည်တက္ကရာဓိရှိမပြုတ်ပြုတ်အောင်ဖြုတ်ရမယ်ဆိုတဲ့နဲ့ဥက္ကမဘာထုမှန်ပါပါဂရမရဥပဒနာသမာဓိမဖြစ်ဖြစ်အောင်ရှိရမယ်ဆိုတော့တက္ကရာရီမပြုတ်ပြောင်းဖြုတ်ရမယ်ဆိုတဲ့စကားနဲ့ဘာမှမထူဘူးရှိပါပါရှင်းညာရှင်းပါအဲ့ဒါကြောင့်သာသနာရင်းတရားလည်းဖြစ်တယ်လေကျွတ်သေးသေးချာချာစဉ်းစားကြည့်ပါတဲ့တလောကလုံးကျွတ်မှာအပေကိုဘုရားကဟောခဲ့တန်မြန်နောက်တန်္ဃရာတို့သည်မြဲထည်အမြင်နေရဘယ်နေရာတုန်းလို့မေးတော့ဆရာဘုန်းကြီးလွန်ခဲ့တဲ့ဆန်ခိုင်းလောက်ကပြောခဲ့တုန်းကအပယ်လေးပါလို့ပြောခဲ့မှန်ပါပါဘုရားဒကာဓမ္မတွေမြဲတင်ရပါပါလိမ့်မှန်ပါပါဘုရားဒါဖြင့်သက္ကာရဒိဋ္ဌိရောက်ကြတာပဲဗျာမှန်ပါပါဘုရားဘယ်လေးပါးကြီးနေကြရတာဘယ်နဲ့ကြောင့်သက္ကာရဒိဋ္ဌိရောက်ကြတာဆိုသဖြင့်ဥက္ကမောင်တို့စဉ်းစားပြီတော့နော်မှန်ပါပါဘယ်တော့မှမဖြုတ်ဘူးဆိုတာမလို့သိကြပြီသိကြပါပါဥပအောင်ဘယ်နဲ့တော့သိကြပါပါဘယ်တော့မှမဖြုတ်ဘူးဆိုတာသိကြပါလေဘယ်တော့မှဥပဒနာလို့မလုပ်ဘူးဆိုရင်ရောသိကြပါတယ်ဒကာဓမ္မဘယ်တော့မှဥပဒနာလို့မလုပ်ဘူးဆိုရလဲသိကြပါတယ်အဲ့ဒါကြောင့်အပယ်လေးပါးညွတ်တို့အမြင်နေရအင်ကြီးဟာကြီးပဲလို့ဓမ္မပဒဒကာဆရာကဖွင့်လိုက်ပါတယ်အဲ့ဒါကြောင့်ခင်ဗျားတို့တက္ကရာတွေမပြုတ်သေးပဲနဲ့ဒကာဓမ္မတွေသည်အေးအေးနေခြင်းဖြင့်လုံးဝမရှိလို့ဆုံးဖြတ်ချက်ချပါမှန်ပါဗျာတက္ကရီမပြုတ်ခွင်းနဲ့အေးအေးနေခြင်းမရှိပါဘူးအဲ့ဒါကြောင့်ခင်ဗျားတို့အယောင်ဒီအဝဲတွေသားခင်မှုသမီးခင်မှုဆွေခင်မှုမျိုးခင်မှုကိစ္စတွေအသာလျှော့ထားစမ်းပါမှန်ပါဗျာဒီတက္ကရီတွေအရင်ဖြုတ်လို့စမ်းပါမှန်ပါဗျာတပည့်ကြတပါသာသမီးရှင်မညာတက္ကရီကိစ္စအလုပ်ကိုမလွှဲတာတာတွေမလွှဲတာဘူးပြောမနေနဲ့မလွှဲတာတာကတက္ကရီတွေဖြုတ်ဖို့ရအလုပ်ဟာမလွှဲတာတဲ့အလုပ်မှန်ပါပါရှင်းမလားရှင်းပါဘွာရေလွှဲတာတယ်မုံနာပဲရှိတယ်မှန်ပါပါဒါရှင်မသွားရင်ဒါကမုံမယ်သမီးရှင်မသွားရင်သမီးကမုံမယ်မုံနာပဲရှိတယ်အပေတော့မရဘူးမှန်ပါပါဒက္ခာရီတိဖြစ်ပျက်ကိုမမြင်လို့ဒက္ခာရီမပြုတ်ခဲ့တော့ဒက္ခာဓမ္မတို့မုံတာတယ်ဆိုတယ်နော်မှန်ပါပါမုံနာရေးမကြည့်ပါနဲ့အပေကြမှာရေးကြည့်ပါမှန်ပါပါ
လက်ကအရေရှိတဲ့ပုဂ္ဂိုလ်များသည်တဲ့ယတ္တံမုဂ္ဂမာသပမာဏပါသာနဲ့ခရာဥရကေပုတ္တမာနာဥရကေပဋိတမာနာဗုဒ္ဓမာနာနာမနတ္ထိအင်္ဂုတ္တတဂရဆရာကဆိုသောကြောင့်တက္ကရာရီရှိတဲ့ပုဂ္ဂိုလ်များဟာကွာတဲ့ကြောက်ခဲလေးရေတဲ့ချလိုက်သလိုဘယ်တော့ပေါ်လိမ့်မယ်လို့ငါဖျားမဟုတ်ဘူးကွာတဘောကြအဲ့ဒါသာမုန်းနာသမီးမုန်းနာပြည့်စည်မရတာရေးမကြည့်ပါနဲ့ကိုမြုပ်သွားလို့မပေါ်မှဆွေးရင်ပါမှန်ပါဘူးရှင်းမလားရှင်းပါတယ်ကိုမြုပ်သွားလို့မပေါ်မှဆွေးရင်အဲခင်ဗျားတို့ကယခုမှတွေ့တဲ့သားယခုမှတွေ့တဲ့သမီးယခုမှတွေ့တဲ့ရှင်မျိုးယခုမှတွေ့တဲ့အိမ်ကြီးချင်းယခုမှရတဲ့ပြည့်စည်လေးခင်ဗျားတို့ကရေးသီးထားပြီးဒီကလည်းနေရပါတယ်ကိုကိုတနာတဲ့စိတ်ကတော့မပါမှန်ပါဘူးသူတစ်ပါးငဲ့ပြီးငါတော့အပေရောက်ပြီစီတော့ဒီနေ့ပဲရောက်နေတယ်မရောက်ဘူးလားအဲ့တော့ခင်ဗျားတို့ဒီမသိတဲ့အထက်မှာဆိုးရတာပိုးနေသေးတယ်သဘောကျလားမှန်ပါဘူးမသိတဲ့အထက်မှာဆိုးရတာပိုးနေသေးတယ်ဆိုးရတာပိုးနေသေးတယ်ဆိုတော့အရွယ်လေးလေးကြည့်ကြစမ်းပါဦးရွယ်ရည်လေးကြည့်ကြစမ်းပါဦးဆိုလို့ရှိရင်လွန်ကျင်းမြင့်ကုန်ပြီသုတ်တံမြေဆောင်ထုတ်ကုန်ပြီဆိုရင်ကိုလွဲပါလွဲပါဘုရားအဲ့တော့အရေးကြီးရမှာကဘုရားကယဝလန်စုဥကောင်းမီလောင်တဲ့ဥက္ကံပေါင်းတက္ကရီဖြုတ်ဖို့အရေးကြီးတာဇန်ယုတ်ပါဠိတော်မဟုတ်ဘူးဟုတ်ပါဘူးအဲ့ဒါဒါကိုလုပ်ပါတက္ကရဖြုတ်ပါဆိုတော့ဘယ်နဲ့ဖြုတ်ရမှာတုံးလို့ပြောဟိုဖြစ်ပြည့်ရှိမှပြုတ်မှာမှန်ပါဘောလာတဲ့စိတ်ကလေးကိုဖြစ်ပြည့်ရှိမှဖြစ်ပြည့်ရှိမှပြုတ်မှာဒကာရမတို့ရဖြစ်ပြမှာမရှိလို့ရှိရင်တော့မပြုတ်ပါဘူးမပြုတ်ပါဘူးခင်ဗျားတို့ယုံ nant ခွဲရဲ့မင်းနဲ့ဟာတော့တင်ညာပြုတ်လို့ခေါ်တယ်ယုံ nant ခွဲရုံနဲ့ပါပါလိမ့်အင်းဒါကပညာပြုတ်ဥပါရင်ရမှန်ပါဗျာဒါကပညာနဲ့ကိုထုတ်တာဝိပဿနာပညာနဲ့ဖြုတ်တာဝါဝိပဿနာသမာဓိဋ္ဌိနဲ့ဖြုတ်တယ်မှန်ပါဗျာရှင်းမလားရှင်းပါဗျာအဲ့တော့ဃာရမတို့ကိုရဲ့ကိုသိကြပါဗလားဒီတလောကလုံးကျတော့ဖယားစုစုနဲ့လွဲခဲ့တာလေအပင်ငယ်နေခဲ့ရလို့ပဲလို့ပဲဆိုရင်လည်းလွဲပါလွဲပါဗျာအင်းအပင်ငယ်ဘယ်သူကရောက်ပို့ထားပါလိမ့်တက္ကသိုလ်ပါဗျာသဘောကျလားဒါဖြင့်သူမပြုတ်သေးကာလပတ်လုံးဘယ်ဖယားနဲ့ပဲဆိုလွဲဖို့ရသေချာပြီးသားကြီးမှားမှန်ပါဗျာရှင်းမလားရှင်းပါဘယ်ဘယ်နဲ့လွယ်ကိုရာဒီတို့များဘယ်လိုရှုတောင်းရှုတောင်းခင်ဗျားတို့တောင်းမြင်တော့တောင်းတက္ကရာမပြုတ်လွယ်ရမှာမှန်ပါဗျာရှင်းမလားရှင်းပါဗျာရှုတောင်းနေရသမင်ညနဲ့တကယ်ချမဲ့တက္ကရာဒီအပေပို့ထားမှနဲ့ဆိုတော့ရှုတောင်းသမင်ညနဲ့တကယ်ပို့မဲ့တရားနဲ့ဘုဒ္ဓအတီးပြုကြတကယ်ပို့မဲ့တရားအတီးပြုရမယ်လို့ဥစ္စာရင်တော့မှတ်ရလိမ့်မယ်မှန်ပါဗျာရှင်းညာရှင်းပါအဲ့တော့ခင်ဗျားတို့ကရှုတောင်းထားတာပဲကျုပ်တော့အင်းဘုရားတက်တွေ့ဖို့ရာမရှိဥစွာဖူးဖို့ရာရှိဥစွာလှူဖို့ရာဟုတ်မတွေ့ဘူးမတွေ့ဘူးစိတ်တချာဘာလဲလဲမတွေ့တော့ဆိုမတွေ့နိုင်တဲ့တရားကမတွေ့အောင်လို့ပို့ထားမဲ့တရားကစွတ်ဖြုတ်မှဖြုတ်ပဲမှန်ပါဘူးဘုရားလေးတက္ကရာလေးအဲတက္ကရာလေးကအပင်လေးပါးကြီးပို့ထားမှန်ပါဘူးရှင်းမလားရှင်းပါဒါကြောင့်ဘုရားဘုံဘလောက်ပွင့်သွားပြီလဲဥဝါကြီးခင်ဗျားတဲ့မှာသဲနဲ့မြတ်မှန်ပါဘူးနော်မှန်ပါဘူးဘာကြောင့်မတွေ့ပါလဲမလို့ဘုရားမြတ်ပါလို့တာပါလိမ့်မလို့တက္ကရာရိကဘယ်ပို့တာဒါဖြင့်တရားဓမ္မတို့နောက်ဘုရားတွေလည်းခင်ဗျာဝါလူသဲစမကပဲပွန်ဥမှာပဲဥပါဦးညာသူမပြုတ်ရင်ပို့ထားဥမှာပဲရှင်းမလားရှင်းပါဘူးသူမပြုတ်ရင်ပို့ထားဥမှာပဲဆိုဖြင့်ဥသူတော်တို့အထူးရေးမကြည့်ဘူးလားကြည့်ပါဒါကြောင့်ခင်ဗျားတို့အိမ်မီလောင်ညင်လောင်ကောင်းမီလောင်ညင်လောင်ဟုတ်လားအဝတ်မီလောင်ညင်အဲ့ဒါမငြိမ်းရင်နေတက္ကရာလေးကိုရေးထုတ်လိုက်ပါမှန်ပါဗျာဒါကြောင့်ဘုရားကရေးကြည့်တာကိုရေးကြည့်တယ်လို့ဟောတယ်မှန်ပါဗျာအဲ့ဒါပဲပါဠိတော်မှာလာတဲ့တုန်းဆိုတော့ဦးတက္ကရာလေးကြီးကွာတဲ့ပညာရပရိဟိနေနပတ္တလောကံသရေကနိဝိဒံနာမဤပတ္တမေဣဒံသစ္ဆန္တိဝုစတိပုဒ္ဒဏိဘပါဠိတော်မှာပညာကင်းပြီဝိပဿနာပညာကင်းခဲ့တဲ့တဲ့ကွာတတန်နေရာလုံးအပယ်ကြီးနေခဲ့ရဟိမှန်ပါဘူးငံငါတိတ်တိမပြုတ်တဲ့အတွက်အပယ်လေးပါးကြီးနေခဲ့ရဟိလို့ဘုရားကဘုရားဖြစ်တော်ဟောရှာမှန်ပါဘူးခိုင်းဒကာဓမ္မတို့ဒီကဘုရားဝိပဿနာရှုရင်ရှုရင်ပြုတ်တာပဲမှန်ပါဘူးဒီကမှမလုပ်တော့ဘူးဆိုလို့ရှိရင်ခင်ဗျားတို့ထီးတဲ့ကိုရှုနေတော့ရှာမတွေ့တော့မှန်ပါဘူးသဘောကျလားကျပါဘူးအဲ့တော့ဗာကိစ္စသမီးကိစ္စဆွေကိစ္စမြို့ကိစ္စဘေးချိတ်ပါကိုရေးရေးသေးလေးလှုပ်လိုက်ပါလို့ဆိုတာတိုက်တွန်းတယ်မှန်ပါဗျာ
စားဖို့ပောက်ဖို့နေဖို့ထိုင်ဖို့ထိုင်ဖို့အလုံးစုံကုန်မပြည့်စုံတာအရေးမကြီးပါနဲ့ဥပါုံညမှန်ပါဗျာအပေမျိုးစစ်ဝင်နေရှိနေတာကိုမရှိအောင်လုပ်ဖို့ရအရေးမကြီးဘူးကြီးပါဗျာအပေမျိုးစစ်ဝင်နေရှိနေတာဒီဘယ်လိုပါလိမ့်တက္ကရာဣတိတက္ကရာဣတိဆိုတော့သူတခုရှိရင်ဥပါရင်ရေဒွါသတိဒိဋ္ဌိရောဥပိ္ပဇ္ဇမာနာတက္ကရာဣတိပမှုခေနေဝဥပိ္ပဇန္တိ60ပါးသောဒိဋ္ဌိတွေကသူရှိလို့အကုန်ဒိဋ္ဌိတွေအကုန်ဖြစ်နေတယ်မှန်ပါပါဘယ်ဘလောက်ကြောက်စရာကောင်းလဲမှန်ပါပါဥပမာရေ60ပါးသောဒိဋ္ဌိအယူမှားတယ်ဟာလေမှန်ပါပါတက္ကရာဣတိကပွားလာတာလေမှန်ပါပါဒါဖြင့်တရားဓမ္မတို့တသံတရားလုံးမှာချွတ်တော့ဒီကားလဲဆိုတော့ရှင်ဒီဒိဋ္ဌိဖို့ချက်ကြောင့်ငင်္ဂဝါလူသဲစုမကဖရာရင်နဲ့လည်းလွဲရတရားရင်နဲ့လည်းလွဲရဟုတ်လားမှန်ပါဘာနဲ့ဒီမြင်နေရတယ်ဆိုတော့ဒုက္ခပြီးဒုက္ခသာဆက်နေခဲ့ရတယ်လို့ဆိုလို့ရှိရင်လားမှန်ပဲလို့ဆိုမဲ့ချက်မှန်ပါဗျာရှင်းမလားရှင်းပါဗျာအဲဒါဖြင့်ဒီဘုရားမခင်များတို့အခုဘုန်းကြီးပြောတဲ့အတိုင်းပရိစ္ဆေသံစပေါ်တဲ့ခန္ဓာပရိစ္ဆေသမှုပါကိုဖြစ်ပြီးပြည့်တဲ့သဘောခန္ဓာပရိစ္ဆေသမှုပါလို့လည်းသိရမှန်ပါဗျာခန္ဓာပရိစ္ဆေသမှုပါလို့သိရမယ်ဆိုတဲ့စကားကတခြားကြောင့်ဥပပြောတယ်လို့အောက်မေ့နေနဲ့ပုဂ္ဂိုလ်သတ္တဝါပေါ်လာမှဆိုလို့မှန်ပါဗျာဥပအောင်ပဲကျွန်းခံပုဂ္ဂိုလ်သတ္တဝါပေါ်လာမှဆိုပါဗျာအခုပေါ်လာတဲ့ဥမာမဲသောတင်္ဆာပရိစ္ဆေသရေသောတ္တဝိညာဏကြားစိတ်ကလေးကြားစိတ်ကလေးကပရိစ္ဆေသမှုပါအစဟိဆိုတော့အဲ့ဒီပရိစ္ဆေသမှုပါအစကိုတရားဓမ္မတွေကသိပါမှာဩဒါပရိစ္ဆေသမှုပါတရားလေးပါလားသဘောကျမှန်ပါဒီကငါလားသူလားဆိုတဲ့လေးကပျောက်သွားမှန်ပါအဲ့ဒီမှာအစကရေညာနဲ့ပြောက်ပြီးဒီကရသွားတော့ငါရသူလားလို့လဲငကောလည်းမထင်တဲ့အထဲမှာမှသူကနေပြီးဒီကရပြက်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 ပြီးပြလိုက်ပြန်တော့မပြုတ်ဖဲခံနိုင်မှမခံနိုင်ပါဘူးဗျာသဘောကျလားကျပါဘူးငကောလည်းဓမ္မပေါ်တယ်နောက်ကြတော့ဓမ္မပဲအနေဆက်ရောက်တယ်ဆိုတော့ဓမ္မပေါ်ရေးဓမ္မအနေဆက်ရောက်တယ်ဆိုတော့ဘယ်မှလုံးမြငါငေါ့ဆာလာသေးမလားဘူးဗျာသဘောကျကျပါဘူးအဲ့ဒါကြောင့်ဓမ္မတို့ဥပဒနာရှုမှုအလုံးမှတပါသာသနာတွင်လုတ်ဒီကားလို့ဆိုလို့ရှိရင်ဖြင်းတဲ့အရေးကြီးထားမယ်အလုတ်ဟာသူပဲမှန်ပါပါဗျာ။ဒါညာဖြင့်သက္ကာရိတိဖြုတ်ပြီးဒီကားလာသွားတဲ့ခါကြလို့ရှိရင်ဩသုံးနံပါဥပဒနာသမာဓိဋ္ဌိဟာတို့ဥပဒနာရှုရမယ်ရှုရမယ်ဆိုတော့ဥဇံရေသက္ကာရိတိဖြုတ်နေတာမှန်ပါပါဗျာ။ရှင်းမလားရှင်းပါဘူးဘာလုပ်နေတာတက္ကရာရီဖြုတ်တော့ဩတက္ကရာရီဖြုတ်နေတာဆိုတာတက္ကသစ်တို့ကမြတ်ရှိတဲ့ကျင့်တ်ပါကျင့်တ်ပါကောင်းပြီဒါဖြင့်ဒီလောက်ကမလုံးမဖြစ်တဲ့အလုပ်ထဲထားပြအောင်ထားကြပါမှန်ပါဗျာဘယ်လိုဆုံးမှာပါလဲမလုံးမဖြစ်တဲ့အလုပ်ထဲထားပြအောင်ထားပါထမင်းနှစ်ထစားမှဆိုတဲ့တစ်ထထဲစားပါကိစ္စမရှိဘူးမှန်ပါဟုတ်လားမှန်ပါအင်းအိမ်နေပါတယ်မဟုတ်မလုံးလို့ရှိပါစီကိစ္စမရှိဘူးဒါအပေမဲ့မှန်ပါဘူးမိုးဆုံပြန်ဘုံမရှိဘူးမှန်ပါဘူးဒီသူ့မဖြုတ်လိုက်ရင်တော့ဖြင့်အပေရောက်မယ်ဆိုတော့ခင်ဗျားတို့ကဒါသေးသေးကိုယ်ကိုယ်မှတ်နေပါနဲ့မှန်ပါဘူးအကုသို့ဖြူသွေးရေတော့မြစ်ပါမှန်ပါဘူးကဲဒါဖြင့်ခင်ဗျားတို့နည်းနည်းလေးရှင်းအောင်ပြောပြပါမယ်ဒကာဓမ္မတွေဘာလေးရှာတာဘုရုဘုရှာတာတော့ဦးငါဘို့ပေါ့သူကလာတာကြီးပဲမှန်ပါဘူးဘယ်နဲ့လဲမှန်ပါဘူးငါဘို့နာဘောတော့ဘာတော့ငါသမီးငါသားရှာဖို့ဆိုတော့မတနာပဲလေမှန်ပါဘူးငါဘောဆိုတော့ဒိဋ္ဌိငါသမီးငါသားရှာဖို့ဆိုတော့တနာဒါရင်ဘ누구ကမူတဲလာတော့ဒိဋ္ဌိကဒိဋ္ဌိဒိဋ္ဌိကမူတဲလာတာထောက်လိုက်တဲ့ဖြင့်ဩတို့အမောဆိုင်နေတယ်လေသူတတ္တိပါလားမှန်ပါဘူးတနေ့မှမနာဘူးတရားဓမ္မတွေအယောင်နဲ့အဝယ်နဲ့နေလိုက်ကြတာအမောကိုဆိုင်နေမှန်ပါဘူးကိုချင်းစိုးတွေလည်းတိုးလာပြီမှန်ပါဘူးအင်းဒုလပါတဲ့ဒီလေဆွဲကုန်ကြပြီဘယ်နဲ့ကြောင့်ဒါဒီအစွဲခံပေးတဲ့ကလာဒီတဲ့ကြီးပဲတနေ့ဆိုလဲဒီတဲ့နှက်ဖြင်လဲဒီတဲ့သပက်ခါလဲဒီတဲ့ဘာပြည့်နေတာတုံးဆိုလို့ငါရှိနေလို့ငေါ့စာဖြစ်ဖို့လုံးမှန်ပါဗျာဘယ်နဲ့ဖြေကြငါရှိနေလို့ငေါ့စာဖြစ်ဖို့လုံးနေရတော့ငါဆိုတဲ့ဒိဋ္ဌိမပြုတ်ရင်ငေါ့စာဆိုတဲ့ရှာမှုဟာလျှော့တော့မှာမဟုတ်ပါဘူးမလျှော့ပါဘူးဗျာသဘောပါဒါဖြင့်ဘုန်းကြီးတရားဓမ္မတွေဩဒီဒီတဲ့မှာသေးချူမျိုးမျိုးတဲ့မှာဆိုင်ပြီးကြလာနေကြရောင်းရဝယ်ကြတာဒီသွားပြီးကြည့်တော့ပရိစိတ်နေလဲအလကားပဲမှန်ပါပါသဘောကျလားပရိစိတ်နေတယ်လဲဘာရောဆိုလို့ရှိရင်မင်းဈေးခေါ်နေတာသူ့ဥစ္စာဘာမှမဟုတ်ဘူးမှန်ပါပါရှင်းပြီလား
ကဲဒါရီရကုသိုလ်ဖြစ်တယ်လို့ထင်နေတယ်တဏှာနဲ့စိတ်နေတယ်ပရိဥပါရိယမှန်ပါဗျာကဲဒါရီထောက်ပိဒိကလာကြည့်တဲ့အခါကျဒကာဓမ္မတို့ပဲကျွန်းဥငှဖို့ဖြစ်အောင်လုပ်တာပဲမှန်ပါဗျာရှင်းမလားရှင်းပါဒါဖြင့်ဒကာဓမ္မတို့အလုံးစုံကုန်ဒီကားလို့ဆိုလို့ရှိရင်ဘုရားတရားသံဃာရေကိုယ်ွယ်တာတောင်မှအင်းဘုရားကိုယ်ွယ်တရားကိုယ်ွယ်သံဃာကိုယ်ွယ်တဲ့ကိုယ်ပံအကြောင်းညွန့်နေတယ်မှန်ပါဗျာတက္ကရီကဝင်ပူးလိုက်မှန်ပါဗျာဟင်ဘုရားကိုယ်ွယ်တဲ့တောင်သူကမြောင်လိုက်လာသေးတယ်မှန်ပါဗျာတရားကိုယ်ွယ်တဲ့တဲ့ကောမှန်ပါဗျာပန်းကကိုယ်ွယ်တဲ့တဲ့မှန်ပါဗျာအင်းငါဓာရီကိုယ်ွယ်ပြီလို့မှန်ပါဟင်းငါအခုရှင်းပါရေးလေးဖြောင်းအမလီဒုက္ခဘယ်မြောင်လိုက်လာတယ်ဆိုတော့သက္ကာရီမြောင်လိုက်လာတာဓမ္မတွေရိမ့်မိဗလားအမလီဒီအဲ့ဒီတော့ဓမ္မတို့သူမပြုတ်တွေ့ကာလပါလုံးတကယ်ညံတက်တက်စစ်စစ်ညံစစ်စစ်ဖြစ်ဖို့ဥက္ကမောင်းဘယ်နှလုံးလဲမလဲပါကူပါသေးရလားပါပါဘုရားရောနေမှာပဲမှန်ပါပါမရောပဲဘုရားရောပါပါရောနေတဲ့ကဒီဥစ္စာအဝိဇ္ဇာပြည့်စရာသင်္ကာရာဆိုတဲ့ဥစ္စာတွေဥပါဒင်းသွန်းလိုက်တော့မှန်ပါပါဘယ်နဲ့ဆိုကြဘုရားကုသိုလ်သင်္ကာရာဗျာမှန်ပါပါကုသိုလ်သင်္ကာရာလည်းအဝိဇ္ဇာပြည့်စရာမှန်ပါပါနကုသိုလ်သင်္ကာရဆိုရယ်သင်္ကာရပိစီယဝိညာဏံဆိုရယ်ဇာတိကြောက်ကြမှာမှန်ပါပါမကြပါနဲ့ဆိုလို့မရပါဘူးအဲ့ဒါကြောင့်ဒကာရမတွေ तू မပြုတ်ရင်အယုတ်ဆိုးကြီးလုံးလိမ့်မယ်မှန်ပါပါ तू မပြုတ်ရင်အယုတ်ဆိုးကြီးလုံးပါဗျာအယုတ်ဆိုးကြီးလုံးမှန်ပါပါ तू ပါဘူးယုံရလားမှန်ပါပါ तू မပြုတ်လို့ရှင်အယုတ်ဆိုးကြီးလုံးမယ်ဆိုတဲ့ဥစ္စာဟောငန်းနဲ့တော့ငါကုရီလေးဆောက်ဖို့ရတော့ငန်းနဲ့မတည့်ဘူးတဲ့မှန်ပါပါဘုံမိရကြငါပန်းနေကုရီဆောက်တာတော့သူဟင်ကုရီဆောက်တာတော့ဓမ္မတို့ဘုံမီရေးနေတယ်ဆိုတဲ့ကိုကဒါဘာကြောင့်တော့ငါအသက်အန္တရာယ်ဖြစ်သွားလိမ့်မယ်ဘုရားကပြောတာတက်ကြပါဒါဖြင့်ဓမ္မတို့ကုသီဆောက်ပြီးဒီကာလသူတော်ဘာလှူခြင်းတာတော့မှဒိဋ္ဌိပါမပါရုပ်ရှင်လေးတည်ခြင်းတော့ပါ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 သေးတာပဲဒကွန်နိုင်လေးထူခြင်းတော့ပါပါပါသဘယ်တော့တော့မထူကောင်းဘူးလားမှန်ပါပါဒါပါပါတာလေးတက္ကရာဒနာအန္တရာယ်ဖြစ်မှာဆိုရတယ်ဘယ်လာတာပါလဲတက္ကရာဒါဖြင့်ကုသိုလ်ဖူ၍မှာ तू မပြုတ်တွေ့ကာလပါလုံးအယောကြီးပဲမှန်ပါပါသဘောကျလားတက္ကရာအယောကြီးဆိုလို့ရှိရင်ဒကာရမတော့အဖြူထဲအမဲကွက်ပါတာတော့ဘယ်တော့မှကြည့်မကောင်းဘူးမှန်ပါပါခင်ဗျဘယ်နဲ့ဆိုမကောင်းပါဘူးဘယ်နည်းနဲ့ကြည့်ကြည့်လေဗျာမှန်ပါပြီလို့ကောင်းမှာမကောင်းပါဘူးအဲ့တော့ခင်ဗျားတို့ဒီကားလဲဆိုရင်ကျိုးပေးကြရတဲ့အခါကုသိုလ်လေးများဖြောင်းဖြောင်းကျိုးပေးနေတဲ့အခါတဲတူမီရှင်မီတွေကများတယ်ကိုလှုပ်တုံးလာတဲ့သက်ကရီရှင်နေရောရောလို့ပြီးတော့တူမီရှင်မီပါတယ်လို့ပြောပြန်တယ်ခက်ဘူးလားဥပါဘူးသဘောပါကြမလားဒါဖြင့်ဒကာရမတို့နေရာတိုင်းမှာသူပါနေလို့ရှိရင်ဘယ်နည်းမှနိဗ္ဗာန်မရောက်ဘူးမှန်ပါပါဗျာရောက်ပါမလားမရောက်ပါဘူးဗျာမရောက်တော့ဘူးဆိုတဲ့ဖြင့်ဒကာဓမ္မတို့ဘုရုကြောင့်မရောက်တာတော့ဒါနကြောင့်မရောက်တာလားဒါနကရောက်အောင်ပို့နိုင်တယ်သူဆွဲထားလို့မရဘူးမှန်ပါပါဘုရားသီလကရောက်အောင်ပို့နိုင်တယ်သူဆွဲထားလို့ပါဗျာတက္ကရီကဆွဲထားလို့မှန်ပါပါငါအသက်ရှည်အောင်ငါဆောင်မယ်ဆိုတော့မင်းအသက်သာရှည်တာနိဗ္ဗာန်မသွားနဲ့လားမှန်ပါပါမသွားဘူးကောမှန်ပါပါအသက်ရှည်အောင်လို့သာဥပုသ်ဆောင်ဘာအသက်သာရှည်ပေးမှာပဲမှန်ပါပါအင်းနိဗ္ဗာန်တော့မရောက်ဘူးဘုရုကပြောတာတော့အသက်ရှည်နေတာမှန်ပါပါငါရှည်နေတာကိုရရိပ်မိလားဒါဖြင့်ခင်ဗျားတို့ဆရာဘာလို့လို့အယောလေးမျိုးပါကြရဲ့အယောလေးပါတဲ့ဆိုတဲ့ကိုကဒိဋ္ဌာသီအဆွဲတဲ့ကတက်မကြံဆွဲချရင်မှန်ပါပါတက်မကြံဒါကြောင့်ဒါနနိဗ္ဗာန်မရောက်ဘူးလို့ဘုန်းကြီးတော်မဟောသီလမရောက်ဘူးလို့မဟောဘူးမှန်ပါပါသက္ကာယပါရင်မရောက်ဘူးမှန်ပါပါသက္ကာယပြုတ်ရင်မှန်ပါပါသက္ကာယပြုတ်တော့ညာဥရှိဘူးကောဗျာမှန်ပါပါမိစ္ဆာရီတွေပြုတ်တော့တမာရီတွေဝင်လာမှာပေါ့မှန်ပါဗျာရှင်းမလားရှင်းပါဗျာ gain ဒါဖြင့်ဒကာဓမ္မတို့ရေးစည်းလောက်အောင်မှာပဲလောက်ပါလေဥပဒနာလောက်ဆိုတော့ဥပဝင်ကလွယ်လိုက်တာဥပဒနာလောက်ကဘာလောက်တာတော့သက္ကာရီတွေပြုတ်မှန်ပါဗျာရှင်းမလားရှင်းပါအဲ့ဒါကြောင့်ဒီကမှမစလို့ရှိရင်လေခင်ဗျားတို့နိဗ္ဗာန်ရောက်ကြအောင်အစဥပဒနာကမှမစတော့ဘူးဆိုလို့ရှိရင်ဖြင့်ဥက္ကမဘွားပြီမှန်ပါဗျာဒါကြောင့်ကိုယ်တော်တိုင်ဟောတဲ့ပါဠိတော်လေးခင်ဗျားတို့မှတ်လိုက်ပါဘုရားကိုယ်တော်တိုင်ဟောတဲ့ပါဠိတော်လေးဥက္ကမောင်တို့မှတ်စမ်းကတမောစဘေခုအတင်္ဂဒခံမိမကောကတမောစဘေတရားဒီအတင်္ဂဒခံမိမကောနိဗ္ဗာန်ရောက်တဲ့လမ်းကောင်းတရားအစ်စ်အမှန်ဖြစ်ပါသလားဒါဘုရားကဘုရားမေးတာဘုရားအဘေတရားဒီမြန်မာလူပြန်ကြပါစို့နိဗ္ဗာန်ရောက်ကြောင်းတရားကောင်းအစ်စ်ဖြစ်ပါလိမ့်မလဲဆိုတော့
วิปัสสนาลูกผิดชัยมาครับตันยุคบาลีတော့มาครับกระดิ่ดะขันธ์นึงเนี่ยเราขึ้นมาไม่ရှိတော့อูยครับถ้าบารุพระพระก็บอกครับเอ้ตันยุคบาลีတော့เด้บาลีတော့ဆိုတာ तू โกไรဟောล่ะมาครับกรรมอสะเปกวยอัตเณนะกามิเมกောวิปัสสนาลูกพระก็ผิดถั่วไล่เตอุบาริยะครับแกนิพพานอยากจองอเสบดูเด้อตูကဲဘယ်နဲ့ကြောင်ရောက်တုံးဆိုတက္ကရာပြုတ်လို့ရောက်တာပေါ့တက္ကရာမပြုတ်ရင်မပြုတ်ပါဘူးရှင်းမလားရှင်းပါပြီဒါဖြင့်ဘုန်းကြီးတရားဓမ္မတွေကနားလဲလဲပါပြီတဲ့ခန္ဓာထဲမှာတွေ့ဖို့လေးပဲအရေးကြီးပါတော့ခန္ဓာထဲမှာတွေ့ဖို့လေးအရေးကြီးဘုက္ခမောင်ရေပါအရေးကြီးပါလားခန္ဓာထဲမှာတွေ့ဖို့အရေးကြီးပါမလုံးမဖြစ်တဲ့အလုပ်လည်းသိပါပြီသိပါဘူးခန္ဓာထဲမှာလည်းတွေ့ဖို့လို့ကလေးတစ်ခုပဲရေးကြီးတယ်ဆိုတော့တွေ့အောင်ဆိုတော့ခင်ဗျားတို့ဘယ်မှရှာမနေလဲမျက်လုံးဖွင့်လိုက်မျက်စိတ်ပေါ်လာတာဟာဒါလေးဖြစ်ပြရှုလိုက်တွေ့တာပဲနားလေးထောင်ကြည့်လိုက်ကြားရစိတ်ကလေးမပေါ်ဘူးလားပေါ်ပါဘူးခင်ဗျားလေးကဖြစ်ပြပြတာပဲလို့သိလိုက်စမ်းပါဒါသက်ကလေးကြီးပြုတ်နေတာပဲပြုတ်ပါတယ်တပတ်ကြအင်းနှာခေါင်းလေးရှုလိုက်တော့မှုေးတယ်မှုေးတော့သိတဲ့စိတ်ကလေးပေါ်လာတယ်ပေါ်ပါတယ်ဒါလေးရှုလိုက်တာပေါ့ဘယ်နဲ့ရှုမလဲဒီပြပြတဲ့တရားလေးလေးရှုချလိုက်ပြုတ်မပြုတ်ပြုတ်ပါသေးကြပါလားသေးပါခန္ဓာကိုယ်မှာရတဲ့ရတဲ့နေရာလေးပဲဖြစ်ဖြစ်ရှုပလိုက်လေးတိုက်လို့ကောင်းတယ်ကောင်းတဲ့နေရာဖြစ်ဖြစ်ရှုလိုက်တော့ဘာဖြစ်သွားလဲတက္ကရာလေးကြီးပြုတ်ပါလေဖြစ်တာမြင်တဲ့ဖြင့်လေဒကာရမတို့ဥစ္စေတ္တတိပြုတ်တယ်ပြောထားပြီပြက်တာမြင်တဲ့ဖြင့်လေသတ္တရာလေးကြီးနဲ့တက္ကရာလေးပြုတ်ပါလေပြုတ်မပြုတ်ပြုတ်ပါသေးကြပါလားသေးပါခန္ဓာကိုယ်မှာရရတယ်ရတဲ့နေရာလေးပဲဖြစ်ဖြစ်ရှုပလိုက်မှန်ပါဘုရားလေးတိုက်လို့ကောင်းတယ်ဟုတ်ပါဘုရားကောင်းတဲ့နေရာဖြစ်ဖြစ်ရှုလိုက်တော့ဘာဖြစ်သွားလဲတက္ကရာလေးတက္ကရာလေးကြီးပြုတ်ပါလေမှန်ပါဖြစ်တာမြင်တဲ့ဖြင့်လေဒကာရမတို့ဥစ္စေတ္တတိပြုတ်တယ်ပြောထားပြီပြက်တာမြင်တဲ့ဖြင့်လေသတ္တရာလေးကြီးနဲ့တက္ကရာလေးပြုတ်ပါလေမှန်ပါဘုရားဆိုတော့ကေမံဘာသောရကတက်เสียလူသေးတယ်မှန်ပါဘုရားဒါဖြင့်ဘုရားကနိဗ္ဗာန်ရောက်ကြောင်းဘယ်လိုတုံးလို့မေးတော့วิปัสสนากว่าเลยสุรามเนี่ยล้วยดีมันครับเออล่ะ तू ก็เบเน่เจ้านิพพานอยากเจ้ามาวิปัสสนาญาณรู้สวยอ่ะบาเลยมะน้องลูกอุบาอุเมเลยရှင်อุบาอุผีดับป่ะโอ้ตักกะปยุ๊ดเลยมันครับ तू ก็ผยุ๊ดอ่ะมันครับ तू ผยุ๊ดเห็นเนาะขะมียรุเดชิเจ้าขะมียรุตันตระมาพระสุเนี่ยล้วยล่ะมันครับเดชิไม่ปยุ๊ดทีเนี่ยตะเพียงเนี่ยแท้นิพพานเนี่ยเดชิปยุ๊ดยินเมษาเดชิปยุ๊ดยินตมะเดชิก็ยกมันครับဘာမှခင်ဗျားတို့ကတမာရီတိလားဗာလေးစုတောင်းလို့မရဘူးမှန်ပါဘူးမိစ္ဆာရီတိပြုတ်ရင်တမာရီတိပြုတ်ပါဘူးတမာရီတိရောက်တယ်လို့မှန်တမာရီတိဆိုတာရှိလေဒကာဓမ္မတို့အဖြစ်နဲ့အပြည့်သာရှိတယ်ပုဂ္ဂိုလ်သတ္တဝါမရှိဘူးဆိုတာဘာတုံးတမာရီတိအဲ့ဒီတမာရီတိကိုခင်ဗျားတို့ခန္ဓာကိုယ်ရဲ့ရောက်လာတဲ့ဒီနေ့ကြာလို့ရှိရင်နိဗ္ဗာန်ရောက်ပါလေစုတောင်းအောင်မှာလားဥပဒနာအစ်စ်ဖြစ်သေးဘူးလားအစ်စ်ဖြစ်နေတယ်ကကတမောဇ္ဇပဲကအတ္တင်္ဂဒဂามိမေကောကတမောဇ္ဇပဲတဲ့အတ္တင်္ဂဒဂามိမေကောနိဗ္ဗာန်သို့သွားတဲ့မဲ့လို့ဆိုနေပါသလုံးဝိပဿနာဒီတိုင်းဖြေချက်ဆိုတော့ပြဇာရင်တော့ထူးခြားကြလို့သေးတယ်မလို့ပါဘူးခိုင်းတာဖြင့်ဒကာဓမ္မတို့သုံးနံပါတ်အဖြစ်အင်းသိရေးကြည့်တယ်ကြည့်ပါဘူးမကြည့်ဘူးလားကြည့်ပါဘူးကြည့်တယ်တဲ့ခဲ့တာဖြင့်သုံးနံပါတ်ကိုခင်ဗျားတို့ကသုံးနံပါတ်ပြည့်တော့ဘယ်ရှင်နေရအောင်လို့မှာတော့လို့ဥပအောင်ကမဲလို့ရှင်မယ်။အင်းအဖြစ်ပြတင်မြင်တက်ချက်ကြီးပေး။မှန်ပါဘူး။အဖြစ်ပြတွေကိုလည်းတခါလဲမြင်တဲ့မြင်ပြီးဒီကါလားအာမုံတဲ့မုံအောင်လဲကြည့်ပေးပေါ့ဗျာ။မှန်ပါဘူး။ဒါတခါဓမ္မတို့ဥပဒနာညာအဆုံးပါပဲ။မှန်ပါဘူး။ဖြစ်ပြမြင်လာရဲ့ဖြစ်ပြမုံလာရဲ့ဒါဥပဒနာညာအဆုံးလို့မှတ်လိုက်ပါ။မှန်ပါဘူး။သဘောကျလား။မှန်ပါဘူး။ကောင်းပြီ။ဒါဖြင့်ဒီကါဓမ္မတို့၄နံပါတ်ဟောလိုက်မယ်မှန်ပါပါ၄နံပါတ်ဟောလိုက်မယ်ဆိုတော့မှတ်ပါ၄နံပါတ်ကဗာမက်တယ်မက်ကတမာမက်ကတမာဒိဋ္ဌိဓမ္မတို့၄နံပါတ်ကမက်ကတမာဒိဋ္ဌိအောင်ပြီတဲ့မက်ကတမာဒိဋ္ဌိကိုပြောမယ်မက်ကတမာဒိဋ္ဌိဆိုတဲ့ဥစ္စာကဓမ္မတို့ဒီထဲမှာမက်ကင်၈ပါးကိုဆိုတာမက်ကင်၈ပါးတဲ့ကခေါင်းဆောင်ဖြစ်တဲ့တမာဒိဋ္ဌိကိုဆိုတာလို့မတ်ထားကြပါဘုရားမဂ္ဂင်၈ပါးတွေကတမာဓိဋ္ဌိကိုဆိုတာပေါ့ဗျာမှန်ပါဗျာကောင်းပြီမဂ္ဂတမာဓိဋ္ဌိကဘုရားဥပဒနာတမာဓိဋ္ဌိ ਨੇ ဘာထူးသလိုဘုဥပဒနာတမာဓိဋ္ဌိကဖြစ်ပြမြင်တာမြင်ခြင်းကြောင့်သက်กายရတယ်ဖြုတ်နိုင်တယ်ဖြစ်ပြမြင်ခြင်းကြောင့်သက်กายရတယ်ဖြုတ်နိုင်ဩော်ဒါဥပဒနာ
သမာဓိဋ္ဌိတကောကဒီမှာလမ်းဆုံးမှန်ပါဗျာဝိပဿနာသမာဓိဋ္ဌိတကောကသက္ကာယဒိဋ္ဌိအဲဖြစ်ဖြစ်မြင်နေမြင်ရင်းကြောင့်သက္ကာယဖြုတ်လိုက်တယ်ဒါမှသူသူစွန့်ရင်သတ္တိဒီမှာကုန်တယ်မှန်ပါဗျာတေးသေးချာချာမှဘာဝိပဿနာသမာဓိဋ္ဌိစွန့်ရင်သတ္တိကဘာပဲလို့များရှိပါလိမ့်သက္ကာယဒိဋ္ဌိအဲဖြစ်ဖြစ်ကိုလည်းမြင်နေနော်မြင်ရင်းကြောင့်ဘာပြုတ်သွားလဲသက္ကာယဒိဋ္ဌိအဲဖြစ်ဖြစ်မြင်၍သက္ကာယပြုတ်တဲ့အလုဟာဝိပဿနာသမာဓိဋ္ဌိအလုမှန်ပါဗျာရှင်းမလားရှင်းပါပြီဖြစ်ပြက်မြင်၍သက္ကာယပြုတ်တဲ့အလုဟာဝိပဿနာသမာဓိဋ္ဌိလို့ပဉ္စဉ္ဇသမာဓိဋ္ဌိမဆုံနဲ့သမာဓိဋ္ဌိကနည်းတာတွေမဟုတ်ဘူးဖြစ်ပြက်မြင်၍သက္ကာယပြုတ်တဲ့အလုဟာဒီမှာ3လေးရဟောလာတာဥပအောင်ဒါလေးကလူရင်းမဲဖြစ်ပြက်မြင်၍သက္ကာယပြုတ်တဲ့အလုဟာအဲဝိပဿနာသမာဓိဋ္ဌိအလုပဲကောင်းပြီဒါဖြင့်ဒါဖြင့်မက်သမာဓိဋ္ဌိကလည်းသူ့အလုပ်ရှင်းရဆိုတော့ဝိပဿနာသမာဓိဋ္ဌိအလုပ်ကတော့ခொနည်းကရှင်းအောင်ပြောပြပါပြီမက်သမာဓိဋ္ဌိကတော့ဘာလုပ်တယ်လို့ဥပအောင်မေးဖို့လိုဘူးလားလိုပါဗျာကဲမောင်လိုပါဗျာမက်သမာဓိဋ္ဌိကဘာလုပ်တယ်လို့မေးဖို့လိုလာတဲ့ဒကာဓမ္မတို့ဒါကြီးဆက်ပြီးနားထောင်ပါမက်သမာဓိဋ္ဌိကဘာကိုလုပ်တယ်လို့သူလက်သမာဓိဋ္ဌိပဲမှန်ပါဗျာသမားကမင်္ဂနာပတ္တိကဒိဋ္ဌိကမြင်တာမမှန်ကမြင်တာပဲသူကဘယ်လိုမှန်ကမြင်သရောဟိုကဘယ်လိုမှန်ကမြင်သရောမေးဖို့မလိုဘူးလားမှန်ပါဗျာအဲ့ဒီတော့ကိုတဲ့မက်သမာဒိဋ္ဌိကတော့ကွာတဲ့တန်ရောက်တေရာဆရာဘယ်လိုလာသရောလို့မေးလိုက်ရှင်းပြဥပဒနာသမာဒိဋ္ဌိကခန္ဓာတွေကိုခန္ဓာဖြစ်ပျက်တယ်မြင်ပြီးတကလားတက္ကရာဒိဋ္ဌိသုတ်တင်တာဟာဥပဒနာသမာဒိဋ္ဌိအလုံးမှန်ပါဗျာအဲ့ဒီနောက်မှာပါတဲ့ခန္ဓာဖြစ်ပျက်တွေကိုမမြင်ဘဲနဲ့နိဗ္ဗာန်မြင်တဲ့အလောက်ဟာကမက်သမာဓိဋ္ဌိအလောက်ပါခန္ဓာဖြစ်ပျက်မမြင်ဘဲနဲ့နိဗ္ဗာန်မြင်တဲ့အလောက်ကမက်သမာဓိဋ္ဌိအလောက်ခန္ဓာဖြစ်ပျက်မမြင်ဘဲနဲ့နိဗ္ဗာန်မြင်တဲ့နိဗ္ဗာန်မြင်တဲ့အလောက်ကဘာပါလိမ့်မက်သမာဓိဋ္ဌိဟုတ်အမလေးထူးခြားကြည့်ပါလားထူးခြားပါဗျာအမှန်တန်ထူးခြားတယ်ဆိုတာကဓမ္မတွေလေးစားစွာနဲ့မှတ်ပါမှန်ပါအော်ဥပဒနာသမာဓိဋ္ဌိနဲ့မက်သမာဓိဋ္ဌိဥပအောင်နဲ့ဥက္ခမအောင်တို့သိထူချပါထူချပါဗျာတို့ကတော့ခန္ဓာဖြစ်ပျက်တာမမြင်ဘူးတဲ့မှန်ပါပါခန္ဓာဖြစ်ပျက်မြင်ဘူးတဲ့ပစ္စာဘူမိလတ္တဘူပစ္စာဘူမိလတ္တဝတ္တံကိုပစ္စာနောက်ကာလ၌ဥပဒနာဖြစ်ပြီးဒီမှနောက်ဥပဒနာသမာဓိဋ္ဌိဖြစ်ပြီးဒီမှနောက်ကာလ၌ဘူမိလတ္တဉာဏ်ဤတရားကိုရသောဝတ္တံခြားရပါမှာခြားခြားပိုက်ခဏခဏဖြစ်ပျက်နေတဲ့တရားကြီးကိုဖြစ်ပျက်ကြီးကိုမှန်ပါပရိစ္ဆစိတ်တော်ကစွန့်၍ဖြစ်ပြမမြင်ဘူးกว่าလေမှန်ပါဗျာမသမာဓိဋ္ဌိကမှန်ပါဗျာမသမာဓိဋ္ဌိကဖြစ်ပြမြင်လေလားမမြင်ပါဘူးဗျာဒါဖြင့်ပရိစ္ဆစိတ်တော်ကစွန့်၍မဂ္ဂသမာဓိဋ္ဌိနိဗ္ဗာန်မြင်တဲ့မသမာဓိဋ္ဌိသည်ဥပ္ပစ္စည်းဖြစ်ပေါ်လာ၏မှန်ပါဟောသူကတမျိုးပါလားတမျိုးပါဗျာအတန်ရောက်တဲ့ကရာဆရာကသေသေးချာချာဖွင့်มาတယ်မှန်ပါဗျာဒကာဓမ္မတို့ဒါဖြင့်မသမာဓိဋ္ဌိကဖြစ်ပြမမြင်မဲနဲ့နိဗ္ဗာန်မြင်ပြီးပေါ်လာတာဟာဘာဆိုကြမလဲမက်သမာဓိဋ္ဌိပါဗျာကဲဒါဖြင့်ဒီသမောရေဒါလေးကအရေးကြီးတယ်ဗျာကြီးပါပါဗျာမက်သမာဓိဋ္ဌိကဖြစ်ပြကိုမမြင်ပါဘူးဗျာဖြစ်ပြမြင်သူဥပဒနာတည်းသွားဦးမှာပေါ့မှန်ပါဗျာမက်သမာဓိဋ္ဌိကဖြစ်ပြကိုမမြင်ပါဘူးတဲ့ဒကာဓမ္မတို့မှန်ပါဖြစ်ပြမမြင်မဲနဲ့နိဗ္ဗာန်မြင်ပြီးတကလားနိဗ္ဗာန်မြင်တဲ့ညာဟာအဲ့ဒါမက်သမာဓိဋ္ဌိပဲမှန်ပါဗျာသဘောကျ။ကျပါဗျာ။အင်းသူကဘာမြင်ပါလိမ့်။မြင်ပါဗျာ။မြင်ပါဗျာ။ဖြစ်ပြတော့မမြင်ပါဘူး။ဟာဖြစ်ပြမြင်သင်္ခါရတရားအာရုံပြုတယ်လို့ဆိုဦးမှာပေါ့။မှန်ပါဗျာ။အဲ့ဒီကြားထဲမှာပဋ္ဌာန်းပါဠိတော်နဲ့ကိုဟာကြိုက်တော်တယ်။နိဗ္ဗာန်မက္ကတာ။နိဗ္ဗာန်နိဗ္ဗာန်ဒီမက္ကတာမက်အာအာရမဏပစ္စည်းနာအာရမဏပစ္စည်းသတိဖြင့်ပစ္စည်းဥပါကရကောခြေစပြုသည်ဟောတိဖြစ်ဆိုတော့နိဗ္ဗာန်နဲ့မဲ့ပဲ။မှန်ပါဗျာ။ဒါဖြင့်မက်သမာဓိဋ္ဌိသည်ဖြစ်ပျက်ကိုမမြင်မှု၍နိဗ္ဗာန်ကိုသာမြင်တဲ့တရားဒုက္ခချုပ်တာကိုသာလည်းမြင်တဲ့တရားဒီတရားကိုဘာသမာဓိဋ္ဌိခေါ်ကြမလဲ။မက်သမာဓိဋ္ဌိပါဗျာ။ဒါဖြင့်မက်သမာဓိဋ္ဌိလို့ခေါ်ရမယ်။မှန်ပါဗျာ။ဒကာဓမ္မတို့မက်သမာဓိဋ္ဌိကသေချာမှတ်ပါ။အရင်တရားလို့ဖြစ်ပျက်မြင်သေးလား။မမြင်ပါဘူးဗျာ။အင်းဖြစ်ပျက်ဆုံးတာကိုမြင်တယ်။မှန်ပါဗျာ။ဖြစ်ပျက်ဆုံးဆိုတာနိဗ္ဗာန်ပဲ။မှန်ပါဗျာ။ဖြစ်ပြအဆုံးကိုမြင်တဲ့ဉာဏ်ဒီဗာဒိဋ္ဌိဆိုရင်မက်သမာဓိဖြစ်ပြအဆုံးမြင်တဲ့ဉာဏ်ဒီမက်သမာဓိပါဗျာဒီနဲ့ကြဒီနဲ့ပါဩဒါဖြင့်တို့ဟာမဲ့ရဖို့ဆူတောင်းဖို့မလိုပါဘူး
วิปัตตนาตมาฤทธิ์ဖြိုင်ဖြိုင်လုပ်ဖို့ပဲမှန်ပါဗျာဒီမှာပေါ်လာတယ်ဗျာမှန်ပါဗျာဟုတ်ကဲ့မောင်ဒီမှာမပေါ်ဘူးလားပေါ်ပါဗျာวิปัตตนาตมาฤทธิ์ဖြိုင်ဖြိုင်လုပ်လိုက်ရင်မေတ္တမာฤทธิ์ကလာမှာပဲမှန်ပါဗျာရှင်းမလားရှင်းပါဗျာမေတ္တမာฤทธิ์ကိုလာဖို့ရသည်ခင်ဗျားတို့ရှင်းပြပါရေးရှိသူวิปัตตนาตมาฤทธิ์အဲวิปัตตนาตมาฤทธิ์ပဲရေးကြည့်ပါတယ်ဃာရမတို့တခြားဘာမှရေးမကြည့်ပါဘူးမှန်ပါဗျာဒါဖြင့်ခင်ဗျားတို့ဘာလုပ်နေကြမလဲวิปัตตนาตมาฤทธิ์ပဲလုပ်နေวิปัตตนาตมาฤทธิ์လုပ်နေပါခင်ဗျားတို့သဏ္ဍာန်ပေါ်ခြင်းနဲ့ဝေဒနာပေါ်ခြင်းနဲ့စိတ်ပေါ်ခြင်းနာပေါ်ဥက္ကမောင်ရှုတာပြီမဟုတ်လားမှန်ပါပါကျူတာပါပြီအဲ့ဒါရှုနေတာဥပဒနာသမားတွေလုံနေတာပဲသူကလည်းဘာမှမမြင်ဘူးသူကဖြစ်တယ်ပြက်တာပဲဒါပဲမြင်တယ်ဟောဖြစ်သွားပြီပြက်သွားပြီသူ့လောက်ကဒါပဲဒါဒါလုံနေတဲ့အတွက်ဒိဋ္ဌိကလိုလိုကွာနေတာပဲသူပါမေးကျင်းတ်ပါကျင်းတ်ပါနောက်မကသမားတွေကတော့ဖြစ်တာလည်းမမြင်ဘူးသူကပြက်တာရောမမြင်ပါဘူးဝိုးပြက်တာပဲမြင်နေတယ်မှန်ပါဗျာချာချာလေးနဲ့ဝကြည့်အင်းခုနကဖြစ်လိုက်ပြက်လိုက်တော့တော့ကြလာပြန်ဖြစ်လိုက်ပြက်လိုက်တော့ကြလာပြန်ဖြစ်လိုက်ပြက်လိုက်ဒါကြီးလက်ရှုနေရတယ်အဲ့ဒီဝကြည့်ဟာရှင်းမတတ်နဲ့ဥက္ကမောင်ရှာမတွေ့တော့ဘူးမှန်ပါဗျာချာချာလေးနဲ့ဖြစ်ပြက်ဝကြည့်ဟာဘယ်နဲ့တော့မရှာဘူးချာချာလေးနဲ့ဖြစ်ပြက်ဝိပါကဝကြည့်ဟာရှာမတွေ့ဘူးမှန်ပါဗျာဒါဝိပါကဝလဲနေတာဘူးမှန်ပါဗျာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်တခုပေါ်လိုက်တခုဖြစ်လိုက်ပြလိုက်နောက်တခုဖြစ်လိုက်ပြလိုက်ဥပါရင်မလာဘူးလားမလာပါဘူးဗျာဒါရီကယုံဓမ္မနန္ဓမတွေဖြစ်ဖြစ်ပဲမဟုတ်လားမှန်ပါဗျာဒါဝိပါကဝေကြီးလဲနေတာမဟုတ်လားမဟုတ်ပါဘူးဗျာအဲဝိပါကဝေကြီးလဲနေတဲ့ဥစ္စာရက်စဲပေါ့မှန်ပါဗျာဥပအောင်ရဲ့ဘာရက်စဲသွားဥပါကဝေကြီးလဲနေတာရက်စဲပါဗျာဒါကြောင့်ဖြစ်ပြက်တွေမမြင်တော့ဖြစ်ပြက်တွေခဏခဏလဲနေတာကဥပါကဝေလဲတာမှန်ပါဗျာရှင်းမလားရှင်းပါဘုရားပြပြတွေခဏခဏတွေ့နေရတာကဝိပါကဝေကြီးလဲနေတာဟာတဲ့မတ္တမာဓိဋ္ဌိပေါ်တော့မယ်ဆိုတော့ဒါရှားမတွေ့တော့ဘူးမှန်ပါဘုရားဝိပါကဝေကြီးလဲနေတာရှားလို့ကဘူမိလတ္တံဝတ္တံပရိစ္ဆာဇမာနာဘူမိလတ္တံဉာဏ်ဤတရားကိုရတော့ဝတ္တံခြားခြားလဲနေတဲ့ဖြစ်ပြဝေကြီးကိုပရိစ္ဆာဇမာနာစွန့်လျက်မဂ္ဂသမာဓိဋ္ဌိနိဗ္ဗာန်ကိုမြင်တဲ့မဂ္ဂသမာဓိဋ္ဌိဥပ္ပဒိဖြစ်ပေါ်လာ၏။တန်ရုပ်တက်တာ။ဒါဖြင့်ဒကာရမတို့ဩမဂ္ဂသမာဓိဋ္ဌိပေါ်လာတဲ့အခါဖြစ်ပြမတွေ့ရဘူး။မဂ္ဂသမာဓိဋ္ဌိပေါ်လာတဲ့အခါဖြစ်ပြမတွေ့ရဘူး။ဘာတွေ့ရ?နိဗ္ဗာန်။အဲနိဗ္ဗာန်ဆိုတာခင်ဗျားတို့ကဝင်ဝင်ကြီးပေါ်လာလိမ့်မယ်ဒီလိုမောင်းမိတော့ဩဖြစ်ပြတည်းရှာမတွေ့တော့ပါလား။ချုပ်ငိမ့်တဲ့သဘောလေးသာကြမ်းမတော့လား။မှန်ပါဗျာ။ချုပ်ငိမ့်တဲ့ဘောလေးကနေပါမယ်။မှန်ပါဗျာ။ချုပ်ငိမ့်တဲ့ဘောလေးကြမ်းနေလဲသိတာမညာမယ်။မှန်ပါဗျာ။ခမောင်နေရာကြ။ကြပါဗျာ။သူဆိုင်တော့နေရာကြ။ကြပါဗျာ။ဒါဖြင့်ငါကဓမ္မတော့ဥပဒနာသမားလေးကြီးနဲ့မက်သမားလေးကြီးကခမည်းတော်သန္တမပေါ်ရင်ကိုရှင်းပါပြီ။မှန်ပါဗျာ။အော်ဥပဒနာသမားလေးကြီးကတော့ဖြစ်ပြကြီးမြင်နေတာကို။မှန်ပါဗျာ။မက်သမားလေးကြီးပေါ်တဲ့ခါကျတော့ဖြစ်ပြမတွေ့ဘဲနဲ့နေပါမြင်နေတာကိုဆိုတော့အမြင်ချင်းအမတမချာနာဘူးလား။ချာနာပါဗျာ။ရှင်းပြီနော်။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့မက်သမာရိတိခြားနားတဲ့ဥစ္စာခင်ဗျားတို့ရှုတဲ့ယောဂီပုဂ္ဂိုလ်မှာတော့ဒီလိုပေါ်လိမ့်မယ်။မှန်ပါဗျာ။ရှုတဲ့ယောဂီပုဂ္ဂိုလ်မှာကဲဒါဖြင့်ဒီတဲ့ခိုင်လို့အောင်ဒီတဲ့ဒကာဓမ္မတွေမှတ်မိအောင်ဥပအောင်တို့မိလင်နာပညာထုတ်ကြတယ်နော်။မှန်ပါဗျာ။မိလင်နာပညာထုတ်လိုက်လို့ရှင်ပို့ပြီးဒီကလာရှင်မယ်တဲ့။အခုဒါဥပဒနာသမာရိတိနဲ့မက်သမာရိတိတို့ဖြင့်တန်ရုပ်တက္ကရာပြောတာနဲ့ပဲခင်ဗျားတို့တော်တော်သဘောကျပါပြီ။ကျသေးဘူးလား။ကျပါပါဘုရား။ဒါလေးတစ်ခေါက်ပြန်ပါဥပဒနာသမားလေးတွေကဘာမြင်တော့ဖြစ်ပြနေပါဘုရား။အင်းမတ်သမားလေးတွေကြတော့ဖြစ်ပြနေပါဘုရား။နိဗ္ဗာန်မြင်တယ်ဖြစ်ပြရှာမှုတို့မှန်ပါဘုရား။ဆိုတော့ဩသမားလေးတွေခြင်းမယ်တဲချမ်းနာပါလားဆိုတာဥစ္စာရင်ပေါ်လား။ပေါ်ပါဘုရား။သမားလေးတွေတော့သမားလေးတွေပဲ။မှန်ပါအဲဥပဒနာသမားလေးဒီအမှန်ကံမြင်ပုံကတစ်မျိုးမှန်ပါဗျာမက်သမားလေးဒီအမှန်ကံမြင်ပုံကမျိုးပါဗျာဩနှစ်မျိုးထူးခြားပါလားဆိုတာပေါ်လာပေါ်ပါဗျာဒါနဲ့ဒီမေလနာမင်းကြီးဆိုတဲ့ပုဂ္ဂိုလ်ကလည်းဒကာရမတွေနှစ်တိုင်းလည်းပြောနေလို့အတော်ပညာရှိတဲ့ပုဂ္ဂိုလ်ဆိုတော့လည်းဥပအောင်လို့သိတော့ပါပြီနော်ယန္တာတွေတောင်ပြေးရတယ်သူမေးတာကိုမဖြေနိုင်လို့မှန်ပါဗျာနောက်ကြရမှာသူတို့ဘုံကံပါရမီနဲ့ပါရမီဖြည့်ပဲ့ဆိုတော့ရှင်နာသိမ်ပေါ်လာလို့ဒါလင်းရန်တာတွေမြုံနဲ့ရွာနာကန့်နိုင်ကြတယ်ဆိုတော့ဥက္ကမောသူ့ဇက်ထုံမှာလည်းဒီတိုင်းပေါ့ဗျာကောင်းမရနဲ့ရှင်နာဒီမေရဏမင်းကြီးကမေးတယ်ရှင်ဗျာနိဗ္ဗာန်မြင်ပုံလေးပြောစမ်းပါဗျာနိဗ္ဗာန်မြင်ပုံလေးရှင်ဗျာတို့ကတော့ရန်တာဖြစ်နေတယ်ရှင်နာသိမ်
ရှင်ဘုရားရှင်သာသင်ဆိုတော့ယန္တာလို့ဆိုရလဲတပည့်တော်ယုံကြည်ပါれအဲ့ဒီတော့ရှင်ဘုရားနိဗ္ဗာန်မြင်ပြီးသားပုဂ္ဂိုလ်ဖြစ်ပါれအဲ့ဒီရှင်ဘုရားအလုစင်နဲ့တကွနိဗ္ဗာန်မြင်ဖို့ပြောစမ်းမှာမှန်ပါပါဆိုတော့အလုစင်နဲ့တကွနိဗ္ဗာန်မြင်ဖို့ဆိုတော့ဒါကျွတ်တို့တူယူရတော့မယ်မှန်ပါပါမယူရပဲဘူးမှန်ပါပါအလုစင်နဲ့တကွနိဗ္ဗာန်မြင်ဖို့ကိုတပည့်တော်အာအမိန့်ရှိပါဆိုနေမလို့ရှိရင်ဖြင့်ဒီလိုမှဖြေလို့ရှိရင်လည်းအလုစင်တဲ့ကနိဗ္ဗာန်မြင်ပုံမှမဖြေဘူးရှင်။ तू ကနိဗ္ဗာန်မရှိဘူးညင်းမှာ။မှန်ပါဗျာ။တပည့်ကြ။အဲ့ဒါကြောင့်ဂရဟမတို့ဒါ तू နဲ့ဆိုင်လာလို့သမာဓိရိ9မျိုးနဲ့ဆိုင်လာလို့ဥပါဒဏ်တွန်းပြီနော်။မှန်ပါဗျာ။ဆိုင်မောမဆိုင်ဘူးလား။မှန်ပါဗျာ။အခုဥပါဒဏ်သမာဓိရိနဲ့မေတ္တမာဓိရိရောက်လာပြီတဲ့လို့ဟောလာတာ။မှန်ပါဗျာ။ဒါရင်ဒါဖြင့်ရှင်မယနိဗ္ဗာန်ရှိသလားမရှိဘူးလဲရှိတယ်။ဒဂရဟမတို့မလင်းနာမင်းကြီးကမဲလို့ရှိတယ်လို့ဖြေလိုက်မှန်ပါဗျာရှိတယ်လို့ဖြေတယ်ပြိဿုပန္နဒိလနာကလားသူမဲပြန်တယ်ရှေးပိုင်းထားပါတော့ရှေးပိုင်းထားတာပေါ့နော်ဒါကရင်ပြိဿုပန္နလည်းမဟုတ်ဘူးဒိလည်းမဟုတ်ဘူးနာကလည်းမဟုတ်ဘူးနိဗ္ဗာန်ဆိုတာမျိုးဟာနှုတ်လာပြန်ပြိဿုပန္နဒိနာကလားသုံးပါးမှမရှိလို့ရှင်ရှင်ပြန်နိဗ္ဗာန်မရှိဘူးပေါ့မှန်ပါတော်လေလူကကိုမှန်ပါနိဗ္ဗာန်မရှိဘူးပေါ့ဆိုတော့ကိုယ်တကယ်ပြိဿုပန္နကလားနိဗ္ဗာန်ရှိနေတယ်လူတိုင်းတွေ့ရမှာပေါ့မှန်ပါအတိတ်နိဗ္ဗာန်ရှိနေလို့ရှင်အတိတ်ကလူသာဆိုင်တော့တယ်အနာဂတ်ကလူတွေနိဗ္ဗာန်ရတော့မှာမဟုတ်ဘူးအနာဂတ်နိဗ္ဗာန်ရှိတယ်ဆိုလို့ရှိရင်လည်းအနာဂတ်ယခုပြစ္ဆေဘဝလူတွေကသေယုံသေယုံပဲနိဗ္ဗာန်တော့ရမှာမဟုတ်ဘူးဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒီလိုပြည့်နေတာတခါကြီးတဲ့နိဗ္ဗာန်ဆိုတာကာလသုံးပါးမှလွတ်တဲ့ကာလသုံးပါးမှလွတ်တဲ့ကာလဥမှုတ်တခါကြီးနိဗ္ဗာန်ဆိုတာဟုတ်ပါဘူးအိုးကာလဥမှုတ်ဖြစ်နိဗ္ဗာန်မရှိဘူးကိုတော့သူကဒီလိုယူပြလိုက်တာသဘောကျအဲ့ဒါကဲရေးတဲ့ကျုပ်ဥပမာပြောမယ်တဲ့ခမည်းသတိထားပြီးနားထောင်ပါတဲ့နိဗ္ဗာန်အသေးချာရှိပါတယ်ဆရာသူလောကီဥမာပြင်ဒကာဓမ္မတို့ရှေးကတော့မေးခြင်းမရှိတော့နော်ဝါနှလုံးကိုပုတ်ကြရတယ်မိထွာမပုတ်ကြဘူးပုတ်ရပါဘူးအဲပုတ်ရတဲ့အခါကျတော့ဒီမေးရအရင်ကရှင်းနေသလားကူပဲရှိတာလားအနာဂတ်ကလာတာလားလို့ပြောလို့ရှိရင်ဖြင့်ဒကာဓမ္မတို့ငကူကလည်းဒီဝါဝါပဲဝိုင်မှန်ပါဗျာဝါဝါပဲမင်းပါပါဘူးမှန်ပါဗျာတောက်တက်တယ်မင်းပါဘူးပေါ့ဗျာမှန်ပါဗျာတောင်းပြီဒါဖြင့်ဒီဝါဒီကားလဲဆင်းနှလုံးပုတ်လိုက်တဲ့အခါကျလို့ရှိရင်ဖြင့်ကြာကြာသာပုတ်ပူပြီးဒီကားလဲမင်းဖြစ်ပြီဖြစ်ပါဗျာဒါဖြင့်ဒါပြိဿုပံအတိတ်ကရှိတာလားယခုရှိတာလားအနာဂတ်ကလာတာလားလို့မဲလို့ရှိရင်ဒီငကိုဝါထဲမှာဘယ်တော့မှမရှိခဲ့ဘူး။ရှိခဲ့ရလား။မရှိပါဘူး။ဘယ်တော့မှမရှိရင်ဘယ်နဲ့ကြောင့်လို့ဆို။ဟိုလုံးနာပြောကအထုတ်တဲ့ပုဂ္ဂိုလ်ကြောင့်ပေါ်လာတာ။မှန်ပါဘူး။ဥက္ကမဘယ်လိုကြောင့်။လုံးနာပြောကအထုတ်တဲ့ပုဂ္ဂိုလ်ကြောင့်။အဲဒီနေ့ခင်ဗျားတို့ဝိပဿနာသာအထုတ်နိဗ္ဗာန်ပေါ်တယ်။မှန်ပါဘူး။ပြိဿုပန်ဒိဋ္ဌနာကာလသုံးပါးတိုင်းတော့မရှိဘူး။မှန်ပါဘူး။အထုတ်ရင်တော့ပေါ်လာပါလိမ့်မယ်။မှန်ပါဘူး။အာမထုတ်ရင်တော့ဖြင့်မပေါ်ပါဘူး။ဒါဖြင့်ခင်ဗျားတို့ဖះရှိသရေလေးမီးလေးနိဗ္ဗာန်ပေးတော်မူပါနဲ့တော့ဝိပဿနာသေးရ။မှန်ပါဘူး။ရနိုင်မှာမလား။ရနိုင်ပါဘူး။ဝါနရောကဒီတိုင်းမိထွက်လာတယ်လားဥက္ကမောင်ရပွက်ရသေးသလားပွက်ရပါဘူးဒါသမင်ရပုတ်ပေချထားလို့ကိုထွက်ပါမလားပွက်ပါဘူးအင်းသူမိထွက်လောက်တဲ့အချိန်နေရောက်ပုတ်မှာပဲထွက်ပါပွက်ရပါဘူးသဘောကျကျပါဘူးဒီမှာလဲနိဗ္ဗာန်ပေါ်လောက်အထုတ်လိုက်ရင်နိဗ္ဗာန်ပေါ်လောက်မှာဖြစ်ဖြစ်အထုတ်မှန်ပါဘူးနိဗ္ဗာန်ပေါ်လာဖြစ်ဖြစ်ချုပ်ပြီးနိဗ္ဗာန်ပေါ်မှာပဲမှန်ပါရှင်းမလားရှင်းပါပြီ။ဒီပြည့်ချုပ်ပြီးနိဗ္ဗာန်ပေါ်လိမ့်မယ်ဆိုတာသိကြပါလား။သိကြပါပြီ။တောင်းပြီ။ဒါဖြင့်နိဗ္ဗာန်ပေါ်လောက်အထုနိဗ္ဗာန်ပေါ်မယ်။မှန်ပါပါဘူး။ကာလသုံးပါးတော့ဖြင့်မရှိဘူး။မရှိဘူး။ပေါ်လောက်အထုတဲ့ပုဂ္ဂိုလ်ကရမယ်။ရပါပြီ။ဘာပါရမီတွေဘာတွေလုံးမနေနဲ့။မှန်ပါပါဘူး။ဘောပါဗလာဘာလဲပါရမီလူလေးလားမလိုပါဘူးမလိုပါပါရမီကဘုန်းကြီးကအကုန်ပြည့်ပြီလို့ပြောထားတယ်ဒီတရားဓမ္မတွေအကုန်ပြည့်နေပြီလို့ပြောထားတယ်အင်္ဂုတ္တမလာတဲ့ပါရမီနဲ့သေချာနှိုင်းချိန်ကြီးဧကံပြည့်နေလားအဲ့တော့ဟိုတဲ့ဒကာကြီးအထုတဲ့ပုဂ္ဂိုလ်မှရှိတယ်မှန်ပါပါဒါဖြင့်ဗျာဝါနှလုံးပွတ်တာကငကိုလည်းရှိတာမဟုတ်နော်ယခုပုတ်တဲ့ခန္ဓာအနေပုတ်ဆဲမှလည်းသူရှိတာမဟုတ်ပါဘူးရှိပါရှိရလားမရှိပါဘူးဒါကကာလသုံးပါးမှလွတ်ပြီးအထုတဲ့ပုဂ္ဂိုလ်ကြီးလုံးဝဘယောကကြောင့်ဖြစ်တဲ့မီးပေါ်လေဗျာမှန်ပါဗျာဒါရင်မကသေးပါဘူးဒကာကြီးတဲ့စัจ Java ရဲ့စัจ Java မင်းဆိုတာရှိပါသေးတယ်စัจ Java မင်းဆိုတာဒီကားလို့ဆိုရင်ဖြင့်စัจ Java ယရဏသူကောင်းငင်ပြန်နိုင်တဲ့စัจ Java ယရဏကြီးအလိုလိုပေါ်လာပါဘူးစัจ Java မင်းတို့ဤထုံးစံနဲ့အိုးဖြူပြီး၅ပါးတိလာယူပြီးဒီကာလမေတ္တာကရဏမုရိတာဆိုတဲ့ဗြဟ္မဝိဟာရတရားပွားများမှတခါတည်းစัจ Java ကြီးကကောင်းငင်ထွက်လာမှန်ပါဗျာငကောပါလာတာလားမပါပါဘူးအင်းစัจ Java လို့လှုပ်လိုက်တာနဲ့မှန်ပါစัจ Java ပွားစัจ Java ရာကြောင်းအလုပ်လှုပ်လိုက်တာနဲ့စัจ Java ပွားဒီမှာလည်းနိဗ္ဗာန်ရာကြောင်းလို့တာလို့ခင်ဗျားတို့ရတယ်မှန်ပါဗျာ
ဩနေလို့တော့ဖြင့်မရပါဘူးမရဘူးလို့ဆိုတာသိကြပါလားသိကြပါပါအင်းဩနေခင်ရတော့ဘေးရလို့ပြောတော့ပြုံးနေမနော်ပြုံးစရာကြီးလဲအမှန်တန်ကောင်းတယ်ဆိုတာကောခင်ဗျားတို့ရှက်စရာကောမကောင်းဘူးဟုတ်ပါဘူးဘေးကလို့ပြောလို့ပြုံးစရာကောခင်ဗျားတို့ကလည်းရှက်စရာမသိရင်တော့ဩရာတော့ဖြင့်ဩမသိတော့ဩနေတာကိုကိစ္စမရှိပါဘူးဟုတ်ပါလားအခုချိန်ပါတော့ဖြင့်မသိတော့ဩကိုလည်းမဖြစ်တော့ဘူးတို့ဩရာအလွဲပဲဟုတ်ပါလားအထုပ်ဖို့ပဲ။သဘောကျပါလား။ကျပါပါ။အဲ့ဒါပြင်နိဗ္ဗာန်ရှိမရှိပဲလို့ဆုံးမရရဖြတ်ကြ။ရှိပါပါ။ရှိတယ်တဲ့။ဒါရင်ဗျာရှိပုံလေးပြင်ဗျာကနိဗ္ဗာန်အထုပ်တဲ့ပုဂ္ဂိုလ်ကဲအထုပ်စင်ပဲပြောပါတော့ခင်ဗျာ။နိဗ္ဗာန်ရောက်အထုပ်ရင်နိဗ္ဗာန်ရတယ်ဆိုတော့အထုပ်စင်လေးပြောတော့။ဒီမှာအထုပ်စင်ရောက်လာတာ။ရိမ့်မိပါလား။ရိမ့်ပါပါ။တခါကြီးတဲ့။တပ္ပတံစိတ်တံပရံပရမနတိကရောတောရှိကဥပဒနာနဲ့တော်တော်ကျိုးစားလိုက်စမ်းပါ။မှန်ပါပါရှိကဘာနဲ့ကြိုးစားဥပဒနာတမာရိဋ္ဌိနဲ့ကြီးတရားဓမ္မတွေကြိုးစားနေတဲ့ကြိုးစားနေတော့အင်းဖြစ်ဖြစ်နဲ့ဥပဒနာမဲ့နေအကိုက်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 ပြီးသွားမှာပဲမှန်ပါမသွားပဲဘူးလားအင်းသွားရင်မှတ်တယ်နဲ့ပဲတဲ့တရားဓမ္မတို့တဲ့ဒီဥပဒနာတမာရိဋ္ဌိရှူရင်းနဲ့ဖြစ်တွေကမြင်းနေသေးတာပဲမှန်ပါမြင်းဟာနေပြီးဒီကလားတော်ရကြကြလို့ရှင်ရှုနေတဲ့ညာလေးဟာတကမတို့မမြင်နဲ့ပဲကုသမှန်ပါပါဗျာဖြစ်ပြမရှိတဲ့ပဲကုသမှန်ပါပါပထမဖြစ်ပြပဲလှဲ့မှန်ပါရှင်ရှင်နဲ့ဘာဖြစ်သွားဖြစ်ပြမရှိတဲ့ပဲလှဲ့သွားတယ်ဓမ္မတန်စိတ်တံပရပရမဏီကတော့ဥပ္ပါရံအတိတ်ကမိတူပါဖြစ်ပြတည်းလွန်သွားတယ်အနုကမအောက်ကမတီမဖြစ်တဲ့ပဲလှဲ့သွားဖြစ်ပြမရှိတဲ့ပဲလှဲ့မှန်ပါဘာအောင်ပါတယ်အဲငါကဥပဒနာညာတော့ဖြစ်ဖြစ်ပဲလှဲ့နေတယ်။မှန်ပါခင်ဗျားတို့ရှုတဲ့ညာလေးရလေ။ဖြစ်ဖြစ်ပဲလှဲ့နေ။အဲနောက်ကြတာဒီညာလေးကဘယ်ပဲလှဲ့သွား။ဖြစ်ဖြစ်ပဲလှဲ့သွား။ဩဖြစ်ပြမရှိတဲ့ပဲလှဲ့သွားတယ်ဆိုတော့ဒီညာလေးယင့်လာတာကို။မှန်ပါပါ။ဥပဒနာညာယင့်လာတာသိကြတယ်။မှန်ပါပါ။ဘယ်လိုဆိုကြပါ။ဥပဒနာညာယင့်လာပါ။ငါကဖြစ်ပြကလေးရှုနေတယ်လဲဘာညာနော်။ဥပဒနာသမားလေးကြီးဆိုတာမသေးကြဘူးလားသိကြပါဘူးအဲသူရင့်လာတော့ဘယ်လိုမျိုးဖြစ်ပါတော့ဆိုတော့ဖြစ်ပြမရှိတဲ့ပဲသူလှဲ့သွားတပည့်ကြကြပါသူရင့်လာတော့ဘယ်ပဲလှဲ့အင်းဖြစ်ပြမရှိတဲ့ပဲလှဲ့သွားတော့တေတံတို့ဖြစ်ပြနှစ်ပါးရိဥပဒမောမရှိခြင်းသည်ဒုက္ခနိဗ္ဗာန်ပဲကိုဖြစ်ပြတဲ့ခုမရှိတာဥက္ကမဘာတဲ့နိဗ္ဗာန်ဒါဖြင့်သူဘယ်ပဲလဲသွားနိဗ္ဗာန်အင်းပရမဂါရဥပဒနာဉာဏ်တော့ကဘယ်ပဲလဲဖြစ်ပြတယ်နင်ဖြစ်ပြပဲလဲနေနော်နောက်တော့ရှုပါများလာတော့ဖြစ်ပြနေရှိတဲ့ဘက်ကို तू မလှဲ့တော့နေပါဘယ်ဘက်ကူပြောင်းတော့မဖြစ်ပါဘူးဖြစ်ပြမရှိတဲ့ဘက်မရှိတဲ့ဘက်သေးကြပါလားသေးပါဘူးဘယ်ဘက်ကူပြောင်းတော့ပါလိမ့်အဲအဲ့ဒါဒကာကြီးတဲ့ဖြစ်ဖြစ်မရှိတဲ့ပဲကူးပြောင်းသွားတာဒကာကြီးကနိဗ္ဗာန်မျက်မှောက်ပြုတယ်ဆိုတာအဲ့ဒါပဲလို့သိချင်ဖြစ်တာမှန်ပါပါဗျာဘုကမောင်ကျေနပ်ပလားကျေနပ်ပါဗျာဖြစ်ဖြစ်ရှိတဲ့ဘက်ကမှဖြစ်ဖြစ်မရှိတဲ့ဘက်ကတော့ကိုညာလေးကူးသွားတာဒီနိဗ္ဗာန်မြင်တာပဲမှန်ပါဗျာဖြစ်ဖြစ်ကိုမြင်နေဥပဒနာသမားရိရှိမှန်ပါဗျာဘုဘက်ကူးသွားပြီဖြစ်ဖြစ်မရှိတဲ့ဘက်ကူးသွားပြီကိုညာလေးဟာเออชื่อไม่ได้นะไม่ใช่ป่ะล่ะไม่ใช่ป่ะล่ะแล้วไม่ติดหูล่ะติดครับอ๋อทุกข์นี่ไม่ใช่หรอกป่ะแล้วผิดๆทุกข์นี่ไม่ใช่หรอกป่ะล่ะไม่ติดหูล่ะติดครับเอ้ยทุกข์ไม่ใช่ล่ะนิพพานมั้ยครับทุกข์ไม่ใช่ล่ะป่ะขอจ้ะนิพพานครับครับถ้าเพียงนิพพานสร้าหมู่ยีละปะยีละผิดๆไม่ใช่ล่ะเว้ยล่ะผิดๆไม่ใช่ครับဖြစ်ပြမရှိတာပဲဆိုတော့ဆရာဓမ္မတွေကောင်းကောင်းသိကြပါလားသိကြပါပါဗျာအဲဖြစ်ပြမရှိတာနိဗ္ဗာန်မရှိတဲ့ဘက်ကိုရောက်နေပါဘောလားလဲသိတာကမဲ့ညာပဲဖြစ်ပြမရှိတာကမဲ့ညာအဲမရှိပါလားလို့သိတဲ့ညာကမဲ့ညာပါဗျာဒါရင်မဲ့ညာတည်ဓမ္မတို့ဩဥပဒနာညာယင့်လာတာမဲ့ညာခေါ်တာပဲမှန်ပါဗျာဥက္ကမဘယ်လိုမှတ်ဥပဒနာညာဝိပဿနာဉာဏ်ရင်လာတာပဲခေါ်ကြမယ်မရှိပါဘူး။ဩော်ဒါဖြင့်ခမည်းတော်ကဉာဏ်စဉ်တက်နေဖို့မလိုမှန်ပါဘူး။ဝိပဿနာဉာဏ်သူ့ဟာသူရင်အောင်တိုင်ခမည်းတော်ကပွားများနေဖို့ပဲမှန်ပါဘူး။တပည့်ကြလားနာဗဉာဏ်ရောက်ပြီဆိုတော့လေကားတဲ့မှတ်ပြီးတက်နေလို့တော့မဖြစ်ဘူးမှန်ပါဘူး။တပည့်ကြလားမှန်ပါဘူး။လေကားတဲ့မှတ်ပြီးတက်နေလို့မဖြစ်ပါဘူးဆိုတာသိကြပါလားသိကြပါဘူး။ဒါလေကားတဲ့မှတ်နေလို့ရှိရင်ဖြင့်တရားဓမ္မတို့ခုနှစ်ထည့်ရောက်ပြီးအမှ16ထည့်ရောက်ပြီးဉာဏ်16ပါးဖြင့်16ထည့်ရောက်လာပြီးဘယ်ဒီလိုသိနိုင်လဲဆိုတော့ရှင်သာရိပုတ္တရာက
သူ့ညာနဲ့သူရဲထားတဲ့ပရိသတ်မိရာမဲ့မှာလာတာမှန်ပါဘူးရှင်စစ်တော်ဖြင့်တဲ့ဒကာရမတဲ့ဒီလိုတော့မဟုတ်တော့ဘူးတဲ့ဥပဒနာညာရဲ့တန်တန်နဲ့ဖြတ်ဆုံမဲ့ညာမဲ့ကူးတာပဲလို့ရှင်သာသင်ကဟောထားပြီမှန်ပါဘူးဥပဒနာညာရဲ့တန်တန်နဲ့မဲ့ညာမဲ့ညာမင်းညာမဲ့ကူးသွားတော့လေသူအာယုံနဲ့ထူသွားတယ်မှန်ပါဘူးအဥပဒနာဉာဏ်ကဖြစ်ပျက်ကိုအောင်ပြုမင်းဉာဏ်ကဖြစ်ပျက်မရှိတာကိုအာရုံပြုတယ်ဆိုတော့မသေးကြဘူးလားဒါဖြင့်တရားဓမ္မတို့ဥပဒနာဉာဏ်တင့်နံပါလုံလောက်လို့ရှင်းရင်ဖြင့်မင်းဉာဏ်နှစ်နံပါလုံလောက်ဖို့ရခမားတို့ကဘာမှအဆိတ်ချာမလုပ်ဘူးမှန်ပါဘူးဥပဒနာဉာဏ်သာလင်ရင့်တန်ဖို့သိရေးကြီးတယ်ဆိုတော့ပေါ်လာကြမှန်ပါဘူးဒါဖြင့်မိလိနာမင်းကြီးကိုရှင်နာသင်ကဖြေတာကဖြစ်ပြရွှေရင်မတ်တက်နေဖြစ်ပြမရှိတဲ့ပဲကူးသွားတယ်အဲ့ဒါနိဗ္ဗာန်ကူးတာပဲလို့ပြောလိုက်ပါတယ်မှန်ပါဗျာဒါမဲ့ညာပေါ်တာပဲလို့ပြောလိုက်ဖြင့်သိကြသေးဘူးလားသိပါပါရှင်းပြီနော်ရှင်းပါကဲနောက်ဖြင့်မှဖူညာပြောကြစို့ပါ